ဆက်လက်၍ဝေနာသူဥမ္မာကြီးအားကြီးစွေအမေဆန်းသမီးမထွတ်တို့ကမောင်လာမြင့်မိသားစုကမာယုံမြို့နယ်ရန်ကုန်မြို့မှာကျက်သိန်းတရားနေ့ဒီများသောဓမ္မစာရီအမျိုးသားယောဂီကျောင်းဆောင်အခန်းတစ်ခန်းအတွက်အလီရောင်ရဲ့ကျက်သိန်းတရားလူရဲမှုတွေကိုမြို့လာလက်ခံပေးနေမှာရန်ဖိတ်ကြားပါရရှင် ဆွေမျိုးသားချင်းညီကောင်မောင်နှမောင်များနှင့်ခင်မောင်ဒေါက်တာဦးသိန်းညောင်တို့အားရည်စွေဓေါက်တာဒေါက်ခင်ဆွေတင့်သမီးမက်ခီမာလိုင်းမက်မီမာလိုင်းမိသားစုစင်ကာပူမှကျက်သိန်းတရားနေ့ဒီများသောဓမ္မစာရီယောဂီကျောင်းဆောင်အခန်းတစ်ခန်းလူတော်ဖြစ်ပထမချင်းအလူရောင်ငွေကျပ်23,000ဒေါ်လာမှုတွေကိုမြို့လာလက်ခံပေးနေမှာရန်ဖိတ်ကြားပါရရှင် ဆလိမ်၍ကွယ်လွန်သူခင်မောင်ဦးမြင့်စွေအားရည်စွေဇနီးတော်အုံမအူသားမောင်အောင်မျိုးဆက်တမီးမဆဆုမြတ်မိသားစုဒီစက်တရက်ကွယ်မြောက်လူမျိုးတွေမှာဝေပလေတဲ့ပင်ဆယ်ပင်ဆက်ကျူလူတဲ့မှုအတွက်ကိုမြင့်လွန်လက်ခံပေးနေမှာရန်ဖိတ်ကြားပါရရှင် ဆလိမ်၏ဥကြိုတင်တော်ဝင်ကြီးမိသားစုတရက်ကွယ်များကလာပါမြို့နယ်မှာမဟာယန်ဒတိုင်းအခန်းတစ်ခန်းအတွက်အထွေထွေငွေကျပ်9,000လူရဲမှုတွေကိုမြို့လွန်လက်ခံပေးနေမှာရန်ဖိတ်ကြားပါရရှင်။ဆလိမ်၏ကွယ်လွန်သူနှစ်ဖက်မိဘများဖြစ်ကြပါသော ဦးစိန်ထွန်းဒေါ်သိန်းဟန်ဦးနှထွန်းအောင်ဒေါ်မြကြီးနှင့်ပတိမောင်နှမတို့အားရည်စွေဦးစန်းနိုင်ဒေါ်စုနှင်းလွင်တာမောင်ကောင်းထက်မိသားစုတကုံမြို့တဲ့ကြောင်မိုင်းမြို့နယ်မှာသာသနာ့မီးအတွက်အလှလုံးငွေကျပ်2,000လူရဲမှုအတွက်ကိုမြို့လွန်လက်ခံပေးနေမှာရန်ဖိတ်ကြားပါရရှင်။ ရနေသာသနာတော်နဲ့2580ခုနှစ်မြန်မာရေရဟောအပ္ပသာတက်ကြတဲ့2380ခုနှစ်နေရုံလာပြီလာပြီကျော်တရနေ့ခရစ်နှစ်2018ခုနှစ်မေလ30ရနေ့ရန်ကုန်တိုင်းဒေသကြီး မယံကုံမြို့နယ်တကားလေးလောင်းမှာသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဘုတ်တရီသာသနာဗိမ္မာန်တော်ကြီးအတွင်၌ရန်ကုန်တိုင်းဒေသကြီးမယံကုံမြို့နယ်အမှုပြုလျက်မြို့နယ်အသေးသေးကျေးရွာအသေးသေးရပ်ကွက်အသေးသေးဒေသအသေးသေးကျောင်းတပ်အသေးသေးတို့၌ တရင်တုံဆံပြောင်းမွေလဲရမှုကြလည်းပရိယပတိပသာသနာအထောင်းဝန်များတို့ကိုကျွမ်းစားမဲ့ရွာမြအထုတ်တော်မူကြသည်။ဘင်္ဂါတော်အရှင်မြတ်တို့၏ဘောင်းရိုက်တန်ရဲ့မြတ်တရဲ့ဩဝါဒရေးတို့ကိုခံရုပ်ဖြင့်မြုံမီမြုပ္ပယမိယပ္ပယောအမိယောအပ္ပနာယကလူချင်းမဲအပေါင်းတို့ဟာဥဋ္ဌိတ္တဗန်းစင်းလျက် ສະນະກາສວັນອະມະອະລຸດະກາລຸມະຈອງດະກາຈອງອະມະເບຍະດະກາເບຍະອະມະດະມະດານະກຸດໂຕຊິນທີ່ຕິດຸນິ
ရန်ကုန်တိုင်းဒေသကြီးနယ်လုံးဆိုင်ရာဓမ္မရန်သည်နိဗ္ဗာန်ကုသလဒါနသာသနာပစ္စယနုမဟာလာစဉ်ပစ္စည်းလေးပါထောက်ပံ့ရေးအလှူတော်အသင်းဝင်လူရှင်ကြီးများနဲ့အသင်းတော်အကျိုးတော်ဆောင်များရဲ့ပစ္စည်းလေးပါကိုခံယူပြီးဝေယဝဆလူငယ်မောင်မယ်ပေါင်းတို့လောအားဒါနကိုခံယူလျက်ဓမ္မရန်သည်သာသနာနုမဟာပင်မဝေယဝဆအသင်းကြီးမှခြင်းမှုပြီးနစ်စင်မပြတ်လားစင်မပြတ်စည်ရင်ချင်းမှပြလို့အပ်တော်27ချိန်များဓမ္မရန်သည်အထောက်ကူပြုသစ္စာဓမ္မတပင်ဓမ္မရန်သည်မောကဝိပဿနာ၅ရက်အတိတ်တံနေမင်းငိအထုတရားစကံဝန်ကြီး၅ရက်မြောက်သောအောင်ပွဲနေ့ဒီ၅ရက်မြောက်သောအောင်ပွဲနေ့ဖို့တွင်ဘုရားမရှိသောသံဃာတော်အရှင်မြတ်တို့၏သံဃာဂုံအာယုံပြုပြီးတော့အမြတ်ဆုံးသောတရားအလိုတော်ကိုတရားကြည့်လို့သာမတည်တို့ပြည့်လို့ကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ရန်ကုန်တိုင်းဒေသကြီးရန်ကင်းမြို့နယ်နေဥယျာတင်တော်ဝင်ကြီးတပန်စကိုင်းတိုင်းဘုဒ္ဓလေမြို့သာဘုံမူကြီးတိမ်နိုင်တော်မီရှင်တဝယ်မြို့နေမြေမဆုစံနေနိုင်မောင်ခန့်ထူးနိုင်တမန်တဝယ်မြို့နေသမီးဒေါက်တာထွန်လင်းအောင်ဒေါက်တာခိုင်မိုးတန်မြေမောင်တန့်ရာဇာထွန်မိသားစုရန်ကုန်မြို့ကနေပြီးတော့တရားဝင်ပြမြောက်ရေးတမတီလူဒန်းဆက်ကပူဇော်သမှုပြုကြပါလေအတ္တမလူရှင်တို့သည်အမြဲဆုံးသောတရားအလုသောအပြည့်မှာသာသနာပြည့်ရာတပ်ပါပြည့်ပါစေခြင်းအကျွမ်းမှာဓမ္မပူဇာနဲ့ရဲ့နဝကမ္မလူတော်မူကြံ၅သိန်းတပန်ကွယ်လွန်သူဥတ္တန်တိတနည်းပြာရည်ဆူ၍ရန်ကုန်မြို့အမှတ်6လမ်းတော်မြို့နဲ့အမှတ်80နဲ့ဒေါ်သိန်းများမိသားစုမှသစ္စာနယမဟာသန္တာဓမ္မဘိမှန်နဲ့ပြည့်မြောက်ရတဲ့မာတိလူတော်မူချက်သိန်းတပန်ကွယ်လွန်ပြီသောအနန္တကံကိုကျေးဇူးရှင်ဥမ္မတ်ကြီးအားရည်ဆူ၍ရန်ကုန်မြို့ကမာရုံမြို့နယ်ယရနာမြိုင်လမ်းအမှတ်103မြေဆောင်ပြည်နေအမေဆန်းတမီမတ်တုတ္တသာမောင်လာမြင့်မိသားစုများမှဓမ္မစာရီအမျိုးသားယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့ပြောမြည်တဲ့နဝကမ္မအလှတော်မူရဲ့ဇသိန်းတရားတို့ကိုတရားပြုဝင်ဉာဏ်ရှိပြည့်လို့လူဒန်းဆက်ကပူဇော်သမှုပြုကြပါလေ။အထက်ပါလူရှင်ကြီးတို့သည်ဓမ္မစာရီအမျိုးသမီးယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့ပြောမြည်တဲ့နဝကမ္မအလှတော်မူဇသိန်းတရားကိုလည်းပဲပထမအချိန်အပြင်လူဒန်းဆက်ကပူဇော်ပြီးဖြစ်ပါလေ။အခုကအမျိုးသားယုံကြည်ဆောင်တဲ့ဆက်လက်ပြီးတော့လူတန်းဆက်ကပူဇော်ချခြင်းနဲ့ဖြစ်ပါတယ်။တက္ကသိုလ်ကွယ်လွန်သွားကြပြီဖြစ်တော့နှစ်ပတ်သောအဖိုးအဝါမိမဆွေမျိုးသားချင်းဤကောင်မောင်မှညာနေခင်မောင်ပြည့်သူဒေါက်တာဦးသိန်းညွန့်အောင်တို့အားရည်ဆွေစင်ကာပူနိုင်ငံနေဒေါက်တာဒေါခင်ဆွေတင့်တမီးမဟေမီတိုင်းမမေမာလိုင်းမိသားစုများမှာကမ္မစာရီယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့ပြောမြည်တဲ့နဝကမ္မအလိုမချက်သိမ့်တရားမှပထမအကျဉ်းတော့25သိန်းချက်တို့ကိုငရာပြုဝေဉာဏ်ရှိပြည့်လို့လူဒန်းဆက်ကပူဇော်သမှုပြုကြပါလေ။တပန်ကွယ်လွန်သူခင်ပွန်ဦးမြင့်ဆွေအားဤစွေဇနီးတော်အမဦးသားမအောင်မျိုးဆက်တမိမဆုစုမြတ်မိသားစုအမှတ်1367မူဝါမြိုင်လန်း47ရက်ကမြောက်တကုံမြို့နယ်မှာထာဝရငွေရည်သားမြေ7မိနစ်ပြောင်းပြီးတဲ့နဝကမ္မလူတော်မင်းချက်သိန်းတပန်မြောက်ကလာပါမြို့နယ်1ရက်ကတုမိတ်တာ14အမှတ် 523 နေဦးကျော်တင်းတော်ဝင်ကြီးမိသားစုများမှာမဟာယန္တတိုင်းအခန်းတစ်ခန်းနဲ့လျော်ပြီးတဲ့နဝကမ္မလူတော်မင်းချက်9သိန်းဝန်လန္ဒနဘမိမများပြုကြသောဦးစိန်ထွန်းတော်သိန်းဟန်ဥလာထွန်းအောင်တော်မြတ်ကြီးနဲ့ပတိမောင်နှမတို့အားရည်ဆွေ၍ရန်ကုန်မြို့တကုံမြို့ရဲ့တောင်ပိုင်း105ရပ်ကွက်နေ
ဦးစန်းနိုင်တော်စုနှင်းလွင်တမကောင်းထက်မိသားစုများမှာသာသနာ့မြေအမှုတော်အပြည့်ကျန်တဲ့တပန်ရန်ကုန်မြို့မရန်ကုန်လမ်းဆုံးရှမိုင်းတော်စန်းကြီးမိသားစုများမှာခဗရံဝိရိဒာမြေ7နှစ်တည်းမြေနဝကမ္မအမှုတော်ဝင်ကျန်တဲ့တပန်အရှိတကုံမြို့နယ်နိဗ္ဗာန်ကုသလဒါနအတိုင်းမှာနှစ်မြင်းဆောင်2018အတွက်ဘုလို့ရှင်14ဦးထံမှအလူတော်ငွေ4,200ကျပ်တမန်3မြင်းဆောင်2018အတွက်ဘုလို့ရှင်149ဦးထံမှအလူတော်ငွေ4,900ကျပ်တမန်4မြင်းဆောင်2018အတွက်ဘုလို့ရှင်153ဦးထံမှအလူတော်ငွေ48,900ကျပ်နဲ့5မြင်းဆောင်2018အတွက်ဘုလို့ရှင်153ဦးထံမှအလူရောင်ွေ48,900တို့ကိုတရားပြုပြီးညှရှိပြီးတို့လူဒန်းဆက်ကပူဇော်တမှုပြုကြပါလေအထက်ပါလူရှင်ချင်းများနဲ့တကွာယနေ့ရဝေတိတိမတရားနာတရားထိုင်ကြရလာကြပေကုန်သောအမေဘညီကောင်မောင်နှမစေတော်မျိုးတော်ရုပ်ဒီသူတော်ဇင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ခေါ်ကြရမည်တရားကတော့ဏိဒါနဝကတန်ရုပ်ပါဠိတော်ပဒိသသမုပ္ပါဒခန်းနဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသတိမေအထက်ကရာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့အခြေခံ၍ဟောကြားအပ်သောစိတ်တာနုပတ္တနာရှုပွားနေအလုတ်တင်တရားတော်ဤတရားတော်ဤကိုမဟာကျမ်းသည်မြန်မာကျမ်းကျမ်းသည်မြန်မာတရားမရှင်းပြတော်မူသောသုံးလောကထွတ်ထာတပင်ညမြတ်စွာဘုရားရှင်ကိုရာမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ငြိညာဖျားဖျားကရောလိုက်ကြပါအောင်စုနမောတန်တဘေဃဝါဒောဘေဃဝါဒောသမ္မာသမ္ဗုဒ္ဓတ္တနမောတတဘေဃဝါသောမြတ်ဗုဒ္ဓ၏အလိုတော်ချက်ကျေးဇူးတော်ရှင်အရဟံတသုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှသာပြီးဟောချက်နာကျမ်းမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေသာတိကုံတော်မူခဲ့သောမူလနဗျာလင်္ကာဆောင်ဘုကငြိညာဖျားဖျားရွတ်ပပူဇော်ပြီးတရားဝဲစားလိုက်ကြရအောင်ဘုရားမြတ်ဖျားဣသာမြတ်ကုဣကုရတော်ဣမသနပဧကုညာမိတုံးမရဆတ်ဘုရားတော်မာတိစိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်နဲ့တော့တရားဓမ္မများကိုအာယံတော်ဆင့်သွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အားလုံးသောအမိပ္ပဏိကုမ္မန္တမဆွေတော်မျိုးတော်များ
ခန္ဓာဉာဏ်ရဝိပဿနာအလို့ကြိုးစားမဲ့ရပွားများအထောက်ကြရတယ်ဆိုတာဘာလို့ခြင်းလို့ပါလဲ။နိဗ္ဗာန်လို့ခြင်းလို့ပါဗျာ။အဲ့ဒါနိဗ္ဗာန်လို့ခြင်းလို့ဆိုတာယောဂီလိုပြောတဲ့နိဗ္ဗာန်ဟာဘယ်တော့ရှိကြုံးလို့မေးတဲ့အခါကျတော့ကိလေသာနိရောဓနိဗ္ဗာန်နံလို့ပါဠိတော်ကနိဗ္ဗာန်ကိုဒီလိုဖွင့်ဆိုပြပါတယ်။ကိလေသာနိရောဓနိဗ္ဗာန်နံကိလေသာကိလေသာတို့ဤနိရောဓချုပ်တဲ့သဘောတနည်းငြိမ်းဤတဲ့သဘောကိုနိဗ္ဗာန်နံနိဗ္ဗာန်ဤအရာကိနိဗ္ဗာန်ဆိုတာဘယ်တော့ရှိတယ်လို့မြင်ငြိမ်းဤတဲ့သဘောနိဗ္ဗာန်ဆိုတာဘယ်တော့ရှိလဲငြိမ်းဤတဲ့သဘောပါဗျာအဲ့ဒါငြိမ်းဤတဲ့သဘောမှာငြိမ်းဤမှုနှစ်မျိုးရှိတယ်လို့မှတ်ရမယ်နော်မှန်ပါပါအဲ့ဒါငြိမ်းဤမှုနှစ်မျိုးမှာနမတက္ကကိလေသာမှငြိမ်းဤခြင်းနဲ့နမတက္ကဘာလို့လဲကိလေသာမှငြိမ်းဤခြင်းပါဗျာနမနှစ်ကခန္ဓာဒုက္ခမှငြိမ်းဤခြင်းနမနှစ်ကခန္ဓာဒုက္ခမှငြိမ်းဤခြင်းပါဗျာအဲ့တော့ကိလေသာမှငြိမ်းဤတဲ့သဘောကတော့ဒါဘုန်းကြီးတို့မြန်မာလိုပြောရင်ရှင်တုံးမြင်ရတဲ့နိဗ္ဗာန်လို့ခေါ်ပါတယ်။ဘာနိဗ္ဗာန်လဲ?ရှင်တုံးမြင်ရတဲ့နိဗ္ဗာန်ပါဗျာ။ဒါကိလေသာမှငြိမ်းဤတဲ့နိဗ္ဗာန်ဆိုတာကရှင်တုံးမြင်ရတဲ့နိဗ္ဗာန်ခန္ဓာဒုက္ခမှငြိမ်းတဲ့နိဗ္ဗာန်ဆိုတာကတော့တေမာရတဲ့နိဗ္ဗာန်။ပြောပါနိဗ္ဗာန်လဲ?တေမာရတဲ့နိဗ္ဗာန်ပါဗျာ။ဒါကြောင့်ရှင်တုံးမြင်ရတဲ့နိဗ္ဗာန်ရဲ့တေမာရတဲ့နိဗ္ဗာန်။နိဗ္ဗာန်ဘယ်လိုမျိုးလဲ?ဘယ်လိုပါဗျာ။အဲ့တော့ရှင်တုံးမြင်ရတဲ့နိဗ္ဗာန်ကိုတော့သာဥပါဒိတေသနိဗ္ဗာန်လို့ခေါ်ပါတယ်။ရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုဘာလဲလဲ?သာဝတိနိဗ္ဗာန်ပါဗျာ။အဲ့တော့တေမရတဲ့နိဗ္ဗာန်ကိုတော့အနုပါတိတေတာနိဗ္ဗာန်နဲ့ဘာနိဗ္ဗာန်နဲ့လဲ?နုပါတိနိဗ္ဗာန်ပါဗျာ။နိဗ္ဗာန်ကလည်းမျိုးတော့မျိုးပါဗျာ။အဲ့တော့ရှင်တော်မြင်ရတဲ့နိဗ္ဗာန်နဲ့တေမရတဲ့နိဗ္ဗာန်ရှင်တော်မြင်ရတဲ့နိဗ္ဗာန်ဆိုတာဘာငြိမ်းဤတဲ့နိဗ္ဗာန်လဲ?ဤတဲ့ကငြိမ်းဤတဲ့နိဗ္ဗာန်ပါဗျာ။ဟောပိတေမယမနိဗ္ဗာန်ဆိုတာကသံဃာဒုက္ခမှာငြိမ်းဤတဲ့နိဗ္ဗာန်။ကဲကောင်းပါပြီ။ဒုသရကောင်းတယ်။ကိုယ်ပိုင်ဉာဏ်နဲ့သုံးသပ်ကြည့်ရအောင်။အခုရှင်တော်မြင်ရတဲ့နိဗ္ဗာန်နဲ့တေမယမနိဗ္ဗာန်ဆိုတဲ့ဣတိနိဗ္ဗာန်နဲ့မြင်မှာသူတော်ကောင်းတို့ဘုံဘုံတို့ကဘယ်နိဗ္ဗာန်ကိုအရင်ရအောင်လို့ရရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုရအောင်လို့ပါဗျာ။ဒါရင်းကြည့်တယ်နော်။မှန်ပါပါ။ဒါကြောင့်ရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုမှတခါမှမမြင်ဘူးမရဘူးတဲ့ပုဂ္ဂိုလ်ဟာတေမရမဲ့နိဗ္ဗာန်ဆိုတဲ့အခွင့်အရေးပေါ်သူရနိုင်မှာမလား။ရနိုင်ပါဘူးဗျာ။အဲဒီတော့ကရှင်တော်မြင်ရတဲ့နိဗ္ဗာန်ရအောင်လို့ရမယ်နော်။မှန်ပါပါဗျာ။အဲ့တော့ရှင်တော်မြင်ရတဲ့နိဗ္ဗာန်ဆိုတာဘာငြိမ်းဤတဲ့နိဗ္ဗာန်လဲ?ဤတဲ့ကငြိမ်းဤတဲ့နိဗ္ဗာန်ပါဗျာ။အတန်ပြင်းရောက်လို့ရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုပိုင်ပိုင်နိုင်နိုင်မြင်ကျင်တယ်ဆိုရင်ဘသူစိတ်ဘသူရှုရမလဲ?ဘသူစိတ်ဘသူရှုရမှာပါဗျာ။ဒီကံကြောင့်ကျေးဇူးရှင်ဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်ကြီးဤတမိသာသာဝကကြီးဖြစ်တော်မူသောအက္ခသာဝကပညာရာဣတိတဲ့ဘွယ်ရတော်မူသည်အရှင်သာရိပုတ္တရာကြီးကလည်းသိသိကြကြဟောတယ်သူများစိတ်အကဲခရတာဟုတ်တော်ရှိမဟုတ်တော်ရှိတဲ့ကိုစိတ်ကိုကိုအကဲခရတာအကောင်းဆုံးပဲတဲ့သူများစိတ်အကဲခရတာကမှန်တာလည်းရှိမယ်မှားတာလည်းရှိမယ်တဲ့အာကိုစိတ်ကိုအကဲခရတာကတော့အကောင်းဆုံးပဲတဲ့ဒါကြောင့်နပရိသံဝိလောမနိနပရိသံဂတဂတံအတနောဝအဝက်ခေယဂတာနိအဂတာနိသာသူများအကြောင်းတိတ်မစင်စားဘူးတိတ်မတွေးပဲနဲ့ကိုเจ้าကိုတွေးကိုစိတ်ကလေးပဲကိုတန်တမှာပဲစိတ်ပေါ်တယ်ပဲစိတ်ပေါ်တယ်စနေအမြင်ကိုတန်တပေါ်တဲ့စိတ်ကိုရှုနိုင်လို့ရှင်အမြန်ဆုံးနိဗ္ဗာန်ရမယ်တနည်းအမြန်ဆုံးသောတာပန်တည်မယ်တနည်းအမြန်ဆုံးဒိဋ္ဌိဆိုတဲ့ကိလေသာမြန်မြန်ပြုတ်ပြီးတော့မြန်မြန်သောတာပန်တည်လိမ့်မယ်လို့မှတ်ရမယ်เนาะမှန်ပါပါဘုရားအဲ့တော့ဒုက္ခရာကောင်းလို့ကိုမနေတော့ငါလည်းပဲအဲစိတ်ကိုရှုနိုင်တဲ့အတွက်ကြောင့်ရရှိနိုင်တဲ့အကျိုးတရား၅ပါး
မနေ့ကမပြောလားပြောပဲပါပါဘုရားကောင်းပါပြီဒါဖြင့်စိတ်ကိုရှုမယ်ဆိုတော့စိတ်အရှုခံရတဲ့အားလုံးဘယ်နှပါးရှိတယ်ဆိုရင်73ပါးဘယ်နှပါး73ပါးပါဘုရား73ပါးမှာအပြင်ဧည့်သည်ကဘယ်နှယောက်လဲ73ပါးပါဘုရားအတွင်းဧည့်သည်က73ပါးပါဘုရားအိမ်သည်က73ပါးပါဘုရားဒါဖြင့်ယောက်လူဘယ်အရှုခံမဲ့ဖြစ်ဖြစ်အပြင်းအဲ့တဲ့စိတ်ပဲပေါ်ပေါ်အတွင်းအဲ့တဲ့စိတ်ပဲပေါ်ပေါ်အိမ်တဲ့စိတ်ပဲပေါ်ပေါ်ဘယ်စိတ်အရှုခံလေးပဲဖြစ်ဖြစ်ပေါ်လာတဲ့အရှုခံမှန်သမျှတို့သည်အလိုလိုဖြစ်တာလားအကြောင်းကျိုးအကြောင်းကျိုးပါဗျာ။စိတ်ပေါ်လာရင်လည်းအကြောင်းကျိုးဝေဒနာပေါ်ရင်လည်းအကြောင်းကျိုးပါဗျာ။ပညာပေါ်ရင်လည်းအကြောင်းကျိုးပါဗျာ။သင်္ခါရပေါ်ရင်လည်းအကြောင်းကျိုးပါဗျာ။ဓမ္မလေးတွေပေါ်လာရင်လည်းအကြောင်းကျိုးပါဗျာ။ခန္ဓာကိုယ်ထဲမှာစိတ်ရုပ်ဝေဒနာဘယ်အရှုခံတရားလေးပဲပေါ်လာပေါ်လာရုပ်ကိုတိကျသိသိပြီးမှတ်ရမှာကဟေ့အလိုလိုပေါ်လာရလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာသိသိချာချာမှတ်ပါဒုတိယကောင်းနေရဗုဒ္ဓဘာသာဝင်ဆိုရင်အေးအကြောင်းအကျိုးကိုလက်ခံယုံကြည်တာဒီဗုဒ္ဓဘာသာတို့ရဲ့ဝါဒဗုဒ္ဓဘာသာဝင်စစ်စစ်တို့ရဲ့ဝါဒဒီအရာရာအကြောင်းကျိုးကိုဆင်ခြင်နဲ့အကြောင်းကျိုးကိုသုံးသပ်တယ်အကြောင်းကျိုးကိုလက်ခံတယ်အကြောင်းကျိုးကိုအတည်ပြုတယ်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကဒီပြည်သားသာဝကကြီးပြတော်မူတဲ့အရှင်အသက်စီပေါ့ဒါပင်စားသူ၅ဦးလည်းမှာပါတဲ့အရှင်အသက်စီအဲ့ဒါအရှင်နာရီပုတ္တရာဆိုတဲ့ဥပတိတ်သာပြပိုင်းနဲ့တွေ့တဲ့အခါကျတော့ဒါအရှင်နာရီပုတ္တရာလောင်းလေရာဥပတိတ်သာဆိုတဲ့ပြပိုင်းကနေပြီးတော့အရှင်အသက်စီကိုရှောက်အရှင်မြတ်အရှင်မြတ်ဘုသူရတိမြလာအေးမန်ငါးပါးကိုအောင်းမြင်တော်မူတဲ့မြတ်စွာဘုရားတို့များရဲ့ဆရာပုဂ္ဂိုလ်ဇိနဗုဒ္ဓလို့ခေါ်ရဲကွတ်မှန်လားဗျာအရှင်မြတ်တို့ရဲ့ဆရာဇိနဗုဒ္ဓဆိုတဲ့ရှင်တော်မြတ်ဗုဒ္ဓကအရှင်မြတ်တို့ကိုဟိုလောကဓာတ်အနေနဲ့တွေ့လာတဲ့အခါမှာတီတီငိမ့်ငိမ့်အေးအေးချမ်းချမ်းကလေးနဲ့နေနိုင်ဖို့နေတတ်ဖို့ဘလုံးနှလုံးသွင်းဆင်ခြင်ရမယ်လို့များတင်ကြားတော်မူလေးဟောကြားတော်မူလေးညွှန်ပြတော်မူလေးရှိပါသလဲသိကောင်းတဲ့မိဘနော်မှန်ပါဗျာနေတတ်ထိုင်တတ်အောင်တည်တည်ချာချာကိုအကွက်ကြက်ကြက်မိဘထုတ်တတ်ခါကြောင့်လည်းပညာရဣတရေဘွယ်ရတော်မူတာပေါ့အဲ့တော့ရှင်သာရိပုတ္တရာကလောင်းလျာဖြစ်တဲ့ဥပတိတ်တကအဲ့ဒီလူမေးတာမင်းတို့လောကဓာတ်မှာလောကတော့ကြုံလာတဲ့အခါမှာတိတိငင်ငင်အေးချမ်းချမ်းနဲ့နေရအောင်ဘယ်လိုနှလုံးသွင်းဆင်ခြင်ပြီးနေရမယ်လို့များသင်ကြားဟောပြညွှန်ပြတော်မူလေးရှိပါတည်းအဲ့တော့အရှင်အသက်စီကပြန်ပြီးတော့ဖြေရေဓမ္မာဟေတုပ္ပါတော်တေတံဟေတုံတထာကတော်အာဟာအေဝံဝါဒီမဟာသမလောသူများရဲ့မြတ်စွာဘုရားကဒုက္ခအမြဲတမ်းတွင်တဲ့ဆုံးမဩဝါဒပေးတော်မူတာကတော့ဘယ်လိုလောကဓာတ်နဲ့တွေ့တွေ့ကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့မကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့အကြောင်းအကျိုးဆင်ခြင်တာပါလေအကြောင်းကိုသိပါပါအဲ့တော့ဖြင်းပေါ်လာတဲ့ကောင်းွေစုံးွေတွေကိုအချင်းပြုတ်ပြီးတော့မှဟိုလူဆွဆွဒီလူပြမဟိုလူတိုက်ကြိုက်ဒီလူဝေပါဒီဟိုလူပုတ်ခတ်ဟိုလူစော်တာအဲ့ဒါကဗုဒ္ဓဘာသာဝါဒပေါ့အဲ့ဒီပုဂ္ဂိုလ်ရဲ့ဗုဒ္ဓဘာသာဆိုတာကတော့အမြီးကအစက်လောက်ရှိတယ်ဗုဒ္ဓဘာသာစစ်စစ်ကဘုသူ့ကိုမှတိတ်ပြီးတော့ပြစ်တင်ဝေပံပုတ်ခတ်နေတာရှိအရာရာအကြောင်းအကျိုးပဲဆင်ခြင်းတယ်ဟုတ်လားဟုတ်ပါပါပြင်းမနေတာဝေပံနေတာပုတ်ခတ်နေတာတိုက်ခိုက်နေတာဒီဗုဒ္ဓဘာသာဝါဒမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ဒီဗုဒ္ဓဘာသာလို့ဆိုရင်တောင်မှသူဒီအမိကံအစင်ပြတ်လောက်ပဲရှိတဲ့ဗုဒ္ဓဘာသာပဲဖြစ်ပါလိမ့်မယ်မြတ်မြတ်ရှင်ရဲ့ဒေသနာတွေနှလုံးသားထဲမှာတကယ်ပွင့်နှမ်းလာတဲ့ဉာဏ်တရားဝိညာဉ်ပွင့်နိုင်တဲ့အတ္တတန်စာဗုဒ္ဓဘာသာတရားတော်ဖြစ်နိုင်ပါဘူး။အလိုတော်ပါရဲ့လား။ပါပါပါ။ဒါကဘုရားအတ္တတန်စာဗုဒ္ဓဘာသာတရားဖြစ်ခြင်းလေ
ငြိမ်းအေးတဲ့ဘဝပိုင်ရှင်ဖြစ်ခြင်းနဲ့ဆိုရင်လောကထဲမှာနေပါသည်လောကဝကြွေးခြင်းပါသည်တဲ့လောကဟန်ဆိုတာကတော့လူတိုင်းလူတိုင်းမှာသူတော်ကောင်းတို့ဘုံဘုံတို့ဘလောက်ပဲကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အတုလန်အတုမရှိလောကမှာရှင်တော်မြတ်ဗုဒ္ဓလောက်ကောင်းတဲ့ပုဂ္ဂိုလ်များလောကမှာရှိနိုင်မလားရှိပါဘူးဗျာအဲ့လောက်ဒီဝိတ္တုဋ္ဌိနတ်ကြီးဖြစ်တော်မူတဲ့ရှင်တော်မြတ်ဗုဒ္ဓတရားကိလေသာမှာအကျွတ်မဲ့စင်ကြယ်တော်မူသတ္တရှင်တော်မူသောဝိတ္တုဋ္ဌိနတ်အတုလန်အတုမရှိတဲ့မြတ်စွာဘုရားတောင်းမှလောကရန်ဒီရဲ့ဝိပါပုက္ခတိုက်ခတ်ပြမစော်ကားခြင်းကံတွေကိုလည်းမြတ်စွာဘုရားမခံရဘူးလားမခံပါဘူးဗျာကောင်းတဲ့ဘက်မှာလည်းဘုံတော်အနန္တကံတော်အနန္တဉာဏ်တော်အနန္တစัจ java လာကဘာမြင်ဖြန့်ပြန့်ကြုံများတကူတော်အနန္တလို့နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကောင်းတဲ့ဘက်မှာလည်းဘုရားရှင်ကိုရမြတ်ကြီးကောင်းတဲ့လောကဓာတ်တွေနဲ့တွေ့ရတယ်လို့အာမကောင်းတဲ့လောကဓာတ်တွေနဲ့လည်းတွေ့ရလားတွေ့ရတွေ့ရပါဗျာအချင်းတန်းတကယ်တွေ့ရင်ตายရင်အရှင်ဒုရက္ခတော်မှာကြောင်မောင်းစင်ထူတာကိုခံရပါတယ်ဒါဒါရင်အကုန်လုံးအကျိုးပေးမှန်တဲ့များကအလိုလားအကြောင်းတရားချက်အကြောင်းတရားပါဗျာဇာတကနိဗ္ဗာန်ပါဠိလိုမှာပဲကြည်ကြည်ထေရီတရားမှာပြန်ကြည့်လိုက်လားအမိရဲ့ကကဗုဒ္ဓဝင်ကိုပြန်ကြည့်လိုက်မလားဝိပဿနာစနစ်ပါးကိုပြန်ကြည့်လိုက်မလားအများကြီးပြည့်နေတယ်နော်ဒါဖြင့်ယောဂီတို့ဘုံဘုံတိတ်စီးပြီးတော့ပြောလိုက်ချင်တာကတော့လေယောဂီတို့ပူလောင်ခြင်းကလားငြင်းရင်းခြင်းကလားငြင်းရင်းပါလေဗျာအဲငြင်းရင်းခြင်းနဲ့ဆိုရင်ဘယ်လိုလောကဓာတ်နဲ့ပဲတွေ့တွေ့သူတော်ကောင်းတို့ဘယ်လိုဆင်မြင်လိုက်မလဲအကြောင်းဟုတ်ကဲ့ပါအကြောင်းကလည်းပုဂ္ဂိုလ်တ attva ကဓမ္မဓမ္မပါဗျာဒီအကျိုးကလည်းပုဂ္ဂိုလ်တ attva ကဓမ္မဓမ္မအကြောင်းဓမ္မကြောင့်ဘာပေါ်လာအကြောင်းအကျိုးလို့စင်ကြယ်လိုက်တာလေတရားမှာဝိပန္နာလို့ပုက္ခတာလို့တိုက်ခိုက်တာလို့ပြမတာလို့စော်သားတာလို့ငြင်းအေးလာတယ်နော်အဲကာယကံမြောက်ပြမခြင်းစော်သားခြင်းတိုက်ခတ်ခြင်းဝိပန္နခြင်းပုက္ခခြင်းအာဟုတ်လားမသိမဟုတ်လားမသိအာသူများကတခုပြောကွာနောက်ကတခုလိုက်ဆိုဆိုသူများကတပုံလို့ပြောနောက်ကတပုံလို့လိုက်ဆိုဆိုသူများကမရိကောင်လို့ပြောနောက်ကမရိလို့ဆိုဆိုကြည့်စမ်းမအောင်အိမ်မှာနေပြီးတော့မှကုတ်တမင်းကိုစားအပယ်သွားနေတာအများကြီးရဲ့မှန်ပါပါဘုရားဘေးကုံအပယ်သွားဆိုတာလားဘေးမှန်ပါဘေးကိုလည်းကုံပါတယ်အပယ်လည်းသွားတယ်မှန်ပါဟင်တနေ့တနေ့ဒီဖိပုတ်တွေကြည့်တော့မှဘလောက်အကုသိုလ်တွေများနေတယ်လဲတွေးတာချင်းမှန်ပါပါဘုရားစီဝါရေးတွေချက်တာလည်းမပြောနဲ့အတိတ်ရုပ်တွေများတာလည်းမပြောနဲ့ယောဂတွေထူတာလည်းမပြောနဲ့မိုက်ရိုင်းတာကလည်းနှစ်ပြားမတအောင်မိုက်ရိုင်းနေကြတာမှန်ပါပါဘုရားခကြည့်စမ်းဝိမာန်လိုက်တာပုတ်ခလိုက်တာတိုက်ခိုက်လိုက်တာအော်ပြောတော့ဗုဒ္ဓဘာသာလေကျွန်တော်ဟာဗုဒ္ဓဘာသာလည်းတော့ရေးတော့ပြည့်လိုက်တယ်ကျွန်တော်ဟာဗုဒ္ဓဘာသာပါကျွန်မဟာဗုဒ္ဓဘာသာပါကဲဒီလိုတော့ရေးလိုက်တယ်ပြီးတော့စော်ကားပြည့်တာမှန်ပါဗျာဘလောက်ကြောက်စရာကောင်းတယ်လောကကြီးဆိုလိုချင်တာဘလောက်ပူလောင်နိုင်မလဲဒီလေတာလေးမိဘုံတော်ရှေ့လျှောက်ကြည့်တဲ့ဆိုလိမ့်မယ်နော်မှန်ပါဗျာဒါကြောင့်ရောပြည့်လို့ရေးတက္ကနာပြေရဒီဘဝအနည်းရှိအောင်ကြိုးစားကြနေရတဲ့ဘဝလေးကအကြာကြီးလားခဏလေးလားခဏလေးပါဗျာခဏလေးခဏလေးကဘာမှမကြောက်ဘူးနော်ဒီခဏလေးမှာခဏလေးပါဗျာကွက်တကောအာအနှစ်တရားလိုအနှစ်90လိုအကြာကြီးလိုကောင်းနေမှာမထင်နဲ့ယောဂီတို့နတ်ပြည်ချုပ်တက်မှာစတုမဟာရေဆိုတာကလေးအောက်ဆုံးထပ်နော်ခဏပါဗျာအဲ့ဒီစတုမဟာရေရဲ့အောက်ဆုံးအထက်တောင်မှာသူတော်ကောင်းတို့ရေဒီစတုမဟာရေတည့်ရက်ကလူအနှစ်က90စတုမာရီတည့်ရက်မှာလူအနှစ်ဘယ်လောက်လဲ90ပါဗျာချီးစမ်းအောင်ကဲအသက်90ပြည့်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဟိုမှာစတုမာရီမှာတည့်ရက်ရှိနေတာဟုတ်မလားဟုတ်ပါဘူးတည့်ရက်ရှိနေတာဟာကဲကြည့်ကဲမခေစမ်းစမ်းဝင်လို့ဆိုလို့ရှိရင်နတ်တနဲ့ကြည့်လို့တည့်ရက်တောင်မရှိသေးဘူးဗျ39နည်းကဲ39နည်းဟောပါဟော39နည်းဟောအေးဟုတ်တယ်39နည်းလေးနှစ်လောက်ပို့တော့တော့ဒီတော့ပို့လာတယ်အဲမင်းတို့ရေ60ပြည့်50ပြည့်လားမင်းတို့ပြည့်ကဲကောင်းပါပြီအသက်50အဲဒီမှာ50မှာဘုံမှာဘယ်လောက်လဲပြည့်ရဲ့ဒီတော့ကောင်းလို့ရဲ့ပြည့်ကြည့်လိုက်ဒါပြည့်တော့သရမလာစကတာဝတိန်နာတဲ့တာဝတိန်နာတရက်ကိုလူနှစ်ကတရားတာဝတိန်နာတရက်ကိုလူနှစ်ကပါတရားတာဝတိန်နာနဲ့တွေ့လူပရိသတ်အားလုံးကလေတရက်တော့မရှိသေးဘူးအမေကွက်ကဘွားအောက်ချေလွတ်မဲ့တာလွတ်နေကြတာလေဟဟာကွက်ကအကြာကြီးနေမယ်လို့ထင်နေကြတာမဟုတ်ဘူးတက်တန်းကတကယ်တမ်းတွေ့ကြည့်လို့ရှင်တူတူလေးမှတကယ်တူတူလေးပဲတကယ်ကောင်းပါဗျာဒါကြောင့်တက္ကနာပြေရလူဘဝအနစ်ရှိအောင်ကြိုးစားကြတိတ်ပြီးတော့မှအ
ပူလာမှုတွေနဲ့အချိန်မကုန်စေနဲ့နော်အဲပူလာမှုတွေလိုင်းနဲ့နောက်ကညံနဲ့သုံးသပ်နိုင်အောင်အကြောင်းကျိုးကိုဆင်ခြင်နိုင်အောင်လေဘုရားရှင်ကိုရမကြီးအေးလိုင်းညမှုတွေမပေးလားပေးလားပေးတယ်ဒါကြောင့်မလို့အရာရာတိုင်းဟာလေအကြောင်းကြောင့်အကျိုးပြုကြလားဒီလေကံနဲ့ကံရဲ့အကျိုးပဲကိုယုံကြည်တယ်ဆိုရင်အမြဲတမ်းကိုယ့်ရဲ့စိတ်ထဲမှာသူများပေါ်မကောင်းချမ်းသာတွေမကောင်းတွေးတာတွေမကောင်းကြည့်တာတွေမကောင်းပြောတာတွေတိတ်ညာလုံးတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့စီဝါရေးအရေးကြီးတယ်ရေးရေးနေတယ်ပြင်းပြင်းနဲ့ကြာစင်းလာခဲ့ကြတာပဲသူရဲ့လူမှုရေးရောသူရဲ့အိမ်တော်ရေးရောသူရဲ့စီဝါရေးရောသူရဲ့မိသားစုရေးရောအကုန်ပြန်ကြည့်တရေးရေးနဲ့ကြာစင်းကြတာတကယ်များမယ်ဒါပေမဲ့သူ့မှာမကြာစင်းတာကတော့ဆဲတတ်တဲ့စိတ်ကဒါကြောင့်စေစေနော်ပြောတာစေရပါလားစေစေနော်ပြောတာစေရပါလားပဲဒါသူသတိမထားမိလို့ပါသတိမထားမိတော့အလုံးမတန်ပူလောင်နှောင်းအားကြီးလာပါလေကောင်းပါပြီဗျာဒါတွေဘာကြောင့်ဖြစ်တယ်လဲလို့မေးလို့ရှိရင်လုံးနဲ့နဲ့တိုက်လာတိုင်းတိုက်လာတိုင်းဘာနဲ့ပါကိုမစင်ရင်လို့လဲအကြောင်းနဲ့ကျိုးကိုမစင်ချင်တော့ကဲကောင်းပါပြီများယောဂိဘွေးလိုတန်တမှာဘယ်စိတ်ဘယ်ယုတ်ဘယ်ဝိညာဉ်လေးပဲပေါ်လာပေါ်လာဘယ်ရှုကံလေးပဲပေါ်လာပေါ်လာဟိတ်အလုံးလုံးပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာ gain ကြောင့်နဲ့ပေါ်လာတဲ့အရှုကံစိတ်အရှုကံတရားအားလုံးကနပါတော့ဆက်ပါမှာကဲဆက်တော့မှာအပြင်ဧည့်တွေကဘယ်နေရာအပြင်ဧည့်တွေငါယောဂဘာတွေလဲတော့မြင်စိတ်ကြာစိတ်နာမ်စိတ်စာစိတ်ညာနာကောင်းစိတ်အပြင်ဧည့်တယ်မနေရအောင်ဘာလို့သူအပြင်ဧည့်တယ်လို့ခေါ်တာလဲမေတော့အပြင်အာယုံနဲ့တတ်ပြီးပေါ်လာတော့ကြောင်းအပြင်ဧည့်တယ်လို့ဘာလို့ပြောတာလဲလို့ရှိရင်ဧည့်တယ်ဆိုတာကတော့ထုံးစံတိုင်းလာချိန်တန်းလာပြန်ချိန်တန်းပြန်ဟုတ်လားရေမနေ့ကအာသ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 ာတောင်းတတိုင်းခိုင်းပြီးတော့ဥမတ်ကြီးကြောင်ပြုပြီးတော့မှတက္ကရာယူယူပြီးတော့မှအမေဆန်းကနေပြီးတော့မှအမေဆန်းတို့မိသားစုနဲ့ညဖြစ်ကြတယ်။ဓမ္မတူတူလို့ကုလားမင်းတို့ကနေပြီးတော့မှဒါကြောင့်တော့မြင်သူမဲဆိုမနေ့ကဘုန်းကြီးကအိမ်မှာကြွားတယ်ဆုံးဖုံးပေးတယ်ဆုံးဖုံးပြီးတော့တပုန်းကြီးကဧည့်တယ်ပဲလေ။ဟောဆုံးဖုံးပြီးတော့ကိုလုဆက်ရှိတဲ့ကာနိုင်ပါတဲ့ကိစ္စဥစ္စာဆောင်ရပြီးမလုံးနဲ့ပြန်ရ။ဧည့်တယ်ဆိုတဲ့သဘောမျိုးကဘာလို့လဲ။လာချိန်တန်းလာပြန်ချိန်တန်းပြန်အဲ့ဒါကိုဘာခေါ်လဲ။ဒီတိုင်းမဲ့ခန္ဓာကိုယ်ရဲ့မှာဘယ်နှမလေးပဲပေါ်လာပေါ်လာဖြစ်ချိန်တန်းပြဲချိန်တန်းပြဲပြောပါဦးဖြစ်ချိန်တန်းပြဲချိန်တန်းပြဲဖြစ်ပြီးပြဲလို့အင်းရှင်ခေါမလားဧည့်တယ်ခေါမလားဧည့်တယ်ပါဗျာအားလုံးတော့ပါရဲ့လားဒါကြောင့်အပြင်အာယုနဲ့တိုက်လို့အပြင်ဖြစ်ပြီးပြဲလို့ဧည့်အပြင်အာယုနဲ့တိုက်ပြီးပေါ်လာလို့ဧည့်အဲဖြစ်ပြီးပြဲလို့ဧည့်တယ်ပါဗျာဘာဧည့်တယ်ဧည့်တယ်ပါဗျာဘာပါမလားဒီအဲ့တဲ့ပဏ္ဏရတော့ပြန်ပါလေတော့ဤစေတသိမ်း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 စေပင်ညာအနေနဲ့ဒါပြောရပါမယ်တကယ်ကြားလိုက်တဲ့သဘောကြားလိုက်တာကအထင်လားသဘောလေးပါဘုရားမြင်လိုက်တာကလည်းသဘောလေးပါဘုရားမြင်စိတ်ဆိုတဲ့စကလုံးကပင်ညာမြင်တဲ့သဘောလေးကပရမကြားစိတ်ဆိုတဲ့သဘောကပင်ညာတော့ကြားတဲ့သဘောလေးကပရမမွေးစိတ်ဆိုတဲ့သဘောလေးကပင်ညာမွေးစိတ်ဆိုတဲ့စကလုံးကပင်ညာမွေးစိတ်ဆိုတဲ့စကလုံးကပင်ညာမွေးတဲ့သဘောလေးကဘာလို့မပါရလားဘာပါလဲဒါဖြင့်ဒီပညာကဘာပညာလဲမေးရင်ဝိသမာနာပညာပြောပါလေတော့ဝိသမာနာပ
ါဘုရားမြန်မာလိုပြောတဲ့အခါကျတော့အရှိတရားအပေါ်၌နားလည်လွယ်အောင်ခေါ်ဝေါ်သမုတ်ထားတာဒီဝိသမာနာပြည်ဆိုလိုချင်တာကတော့ကြားရင်ကြားတဲ့သဘောလို့မရှိဘူးလားရှိပါတယ်ဗျာကြားတဲ့သဘောလို့ကိုမြတ်စွာဘုရားကဟာကြားတာကမင်းကြားတာငါကြားတာသူကြားတာယောက်ျားမိန်းမပုဂ္ဂိုလ်တက္ကະကြားတာမဟုတ်ဘူးကြားတာကဘာစိတ်တယ်လဲကြားစိတ်ကကြားတာပြောပါလေနဲ့ကြားစိတ်ကကြားမြတ်စွာဘုရားကဘာဖြစ်လို့ကြားစိတ်လို့တင်ပေးလိုက်တာတော့လို့မေးတဲ့အခါကျတော့ငါကြားတယ်ဆိုတဲ့အယူကြီးစွဲလာမှာဆိုတဲ့အတွက်ကြောင့်မလို့ဘာစိတ်လို့ပေါ်လိုက်တာအဲ့ဒီကြားစိတ်ကလေးပေါ်လိုက်ရင်ကွက်ကောလာတင်နေရှာရှာတယ်ခင်ကြားတယ်ဆိုတာကလည်းအထင်လားသဘောလေးလားသဘောလေးပါဗျာဒီသဘောလေးနေနဲ့ထင်ရှားလို့တန်တော့ကာယောတက္ကာယောဟောထင်ရှားလို့တက္ကာယာတဲ့ဖြစ်ထင်ရှားလို့ပါလေတော့တက္ကာယောကြံကြင်ရှားလို့ပါလေတော့တက္ကာယောဒါကြားစက်လေးကတက်ကာရယဉ်စက်လေးကတက်ကာရယကိုယ်စက်လေးကတက်ကာရယနာစက်လေးကတက်ကာရယအောက်စက်လေးကတက်ကာရယနာစက်လေးကတက်ကာရယကိုယ်စက်လေးကတက်ကာရယဘာဖြစ်လို့တက်ကာရယလို့ပြောခင်ဗျာဒါကြည့်ယောဂီတို့ခန္ဓာဉာဏ်အောင်တိတိချာချာသဘောပေါက်တယ်ထမှတ်ပါအောင်တရားလေးနာနေတယ်လောကောင်းသွားရင်လာရင်စားရင်တောင်းရင်ရောင်းရင်ဝယ်ရင်ဒီနိုင်ငံတောင်ခန္ဓာတောင်ထန်းဆောင်ရင်းနဲ့ယောဂီတို့ဘုရင်ရဲ့ခန္ဓာကိုယ်လမ်းမှာကျင်တဲ့သဘောတည်းပေါ်လာတော့အဲဒီကျင်နေတာလေးဟာဘာတရားလဲ။ဟဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာတရားတော့။ဟောင်းနေတဲ့သဘောလေးကမှန်ပါတယ်ဗျာ။မဲနာနေတဲ့သဘောလေးကမှန်ပါတယ်ဗျာ။တိုင်းပူနေတဲ့သဘောလေးကမှန်ပါတယ်ဗျာ။ကြမ်းလိုက်တဲ့သဘောလေးကမှန်ပါတယ်ဗျာ။ပွေးလိုက်တဲ့သဘောလေးကမှန်ပါတယ်ဗျာ။နာနေတဲ့သဘောလေးကဟုတ်ရှုနေတဲ့သဘောလေးကဆိုင်နေတဲ့သဘောလေးကဘာဖြစ်လို့တက္ကရာလို့ပြောတက္ကရာဆိုတာဘာကိုပြောနေလဲဆိုတာကိုခန္ဓာဉာဏ်ရအောင်သိရမယ်နော်ဟောမြန်မာလူကျန်တဲ့ပါဠိလူကတက္ကရာမြန်မာလူကထင်ရှားတဲ့သဘောဒါပါဠိနဲ့မြန်မာဘာသာပြန်လာအဲ့ဒါပညာတိဘာတိလဲပညာတိပါဗျာဒါပညာတိအဲ့ဒီကနေပညာရှိဖြစ်အောင်လို့တို့ကခန္ဓာပေါ်ဗာရမလို့မယ်ခန္ဓာဖြင့်တကယ့်ခန္ဓာဉာဏ်ရောက်တက္ကရာစကားကယာနေတဲ့သဘောလေးကအောင်းနေတဲ့သဘောလေးကအမင်းနာနေတဲ့သဘောလေးကဘူးကူးနေတဲ့သဘောလေးကအေးနေတဲ့သဘောလေးကမှတ်မိတယ်နော်ဖုံးဖုံးမေးလို့ဖြေတတ်တာတဲ့ခန္ဓာပေါ်ဉာဏ်ရောက်အောင်တိဖို့ကနံပါတ်1အရေးကြီးဆုံးမှာပါမှန်ပါဗျာခန္ဓာဉာဏ်ရောက်အတိကတာနဲ့သူတော်ကောင်းတို့ဘုံမလို့အပယ်လေးပါးကလွတ်မြောက်အောင်ကဲတင်နိုင်နေလို့မှတ်မယ်နော်မှန်ပါဗျာစိတ်နဲ့ခေါင်းလေးကိုက်လိုက်ခေါင်းကိုက်နေတဲ့သဘောလေးကမှန်ပါဗျာတောက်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 ဖက်ကလေးနာနာရင်နာနေတဲ့သဘောလေးကမှန်ပါဗျာနောက်ချိုလေးတက်လိုက်ရင်အဲ့နောက်ချိုတက်တဲ့သဘောလေးကမှန်ပါဗျာဘာလို့တက်ကြရပြောအလုံးတော့ပါမနော်ပါပါကောင်းပြီဒါပြီးကြားနေတဲ့သဘောလေးကတက္ကရာအဲ့ဒါကိုတက္ကရာလို့လဲအခုလုံးမနာနဲ့မသိဘူးတိတ်တိတ်မနိုင်မသိဘူးမသိဘူးဆိုတော့တရားထိုင်တဏှာထိုင်နေစဏှာထိုင်နေမထာရမန်းထိုင်နေကြက်လို့တိုင်းဘာလို့ကြက်ကြက်လနာသင်ပင်မတိုင်းဘူးသိမလားသိပါဘူးခင်ဗျာမသိနိုင်ဘူးဆိုတော့ပါမလို့ရဲ့ဒါကြောင့်မလို့ဘုရားရှင်ကိုယ်တော်မြတ်ကြီးလည်းပေးသိချာချာကိုခါကန္တနာဟောကြားတော်မူခဲ့တဲ့အတိုင်းဘုန်းဘုန်းတို့ရဲ့ကျေးဇူးရှင်မဟုတ်ဆိုတော်ဘုရားကြီးကလည်းသိသိချာချာခါကန္တနာကိုဒါရှင်းပြပြီးတော့မူခဲ့တယ်ဒါကြောင့်မလို့ကျင်တဲ့သဘောလေးပေါ်လာတယ်ဆိုရင်လည်းပဲကြားတဲ့သဘောလေးပေါ်လာတယ်ဆိုရင်ပဲပေါ်လာတာကွက်ကွက်ဝက်လာတင်တင်ချာချာတင်ချာလို့ပါတရားအဲဒါကြောင့်မလို့ကြားတဲ့သဘောလေးကတက္ကရာအဲ့ဒါကြားတဲ့သဘောလေးပေါ်မှာတက္ကရာလည်းမသိဘူးကြားစိတ်လို့လည်းမသိဘူးဆိုရင်ထုံးစံအတိုင်းငါကြားတယ်ကြားတဲ့သဘောလေးကတက္ကရာငါကြားတယ်လို့လက်တာကသိကြားတဲ့သဘောလေးကတက္ကရာငါကြားတယ်လို့လက်တာကသိအဲ့တော့ဒီဒိဋ္ဌိကမောဟကကြားလားတက္ကရာကိုမှီပြီးဖြစ်တာလားတက္ကရာကိုမှီပြီးဖြစ်တာပါဗျာဒါကြောင့်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာကိုမိမိဖြစ်တဲ့ဒိဋ္ဌိမို့ဗာဒိဋ္ဌိတော့ရှင်းနော်ရှင်းပါအဲ့တော့သူတော်ကောင်းတို့ဘုံဘုံတို့ကအခုလို့ဆရာကောင်းတမန်ကောင်းစီကတည်းကတုတ္တဝအရိယတဝကောတဲ့ပါဠိတော်က
တုဒ္ဒဝခန္ဓာဉာဏ်ရဘောဓတရှိမှသာလဲအရိယကာဘောအရိယဖြစ်မယ်ဒါပြောတာပေါ့နော်ဒါဖြစ်ရင်ဘုဆရာတော်တမန်တော်တွေစီကယောဂီတို့ဘုံဘုံတို့ကနိနာနိတ္တိယစัจจနနာလေးရထားတယ်ညာတော့ဒါရဲ့ဆိုကြားလိုက်တော့အော်ကြားစိတ်ကလေးပါလားကြားစိတ်ကလေးပါလားလို့တိလိုက်တဲ့တကြောင်ငါကြားတယ်ဆိုတဲ့ယူလာသေးလားပါဘုရားပါဂရိပြောတက်တာပါဘုရားနောက်တော့ဒီလိုမသိကြတာကြားရင်ကြားတယ်ညင်ရင်ညင်တယ်စားရင်စားတယ်ငါမြင်ငါကြားငါနဲ့ငါစားဆိုတော့ခန္ဓာကိုယ်ကမြင်စိတ်ကြားစိတ်ပေါ်တိုင်းဘာတွေဖြစ်လာလဲဒါဖြစ်နေလေတိုင်းတကြောင်နောက်အမြဲအလေးကြီးတယ်လို့ပြီးတော့ကြားလိုက်တယ်ဆိုကြားစိတ်လေးပါလားမြင်လိုက်တယ်ဆိုရင်လည်းမြင်စိတ်လေးပါလားအောက်ရင်လည်းအောက်စိတ်လေးပါနားရင်လည်းနားစိတ်လေးပါကြားရင်လည်းကြားစိတ်လေးပါဦးရင်လည်းဦးစိတ်လေးပါခြင်းရင်လည်းခြင်းစိတ်လေးပါစာရင်လည်းစာစိတ်လေးပါဝါရင်လည်းဝါစိတ်လေးပါအိတ်ခြင်းလည်းအိတ်ခြင်းလည်းကိုနားလည်းတဲ့ဘာသာစကားနဲ့တာဆုံးပြဟုတ်ကဲ့လားအဓိကတော့ခန္ဓာဘောဘာရောဘောမြင်ရင်မြင်စိတ်ကြားရင်ကြားစိတ်ကြင်ရင်ကြင်စိတ်အောက်ရင်အောက်စိတ်ပူရင်ပူစိတ်အဲ့တော့စိတ်ပဲလို့တိလိုက်တဲ့အတွက်စိတ်ပဲလို့ဆုံးပြချက်ချတဲ့အတွက်ဘာတိတိစေတရားကျောင်းဥဒ္ဒဘုလို့ရေးဝိပဿနာရှိတယ်ဆိုတာဗျာတဲ့ဒေတိကိုအပွားဉာဏ်နဲ့ခွန်တီတာဟေးဝိပဿနာရှိတယ်ဆိုတာဘောက်တာဒေတိကိုအပွားဉာဏ်ဝိပဿနာရှုတယ်ဆိုတာဘာလို့လဲ။အေဒီယောဘာနဲ့ဘာနဲ့။အားလုံးသဘောပေါက်ရလား။အရင်ရဲ့ချက်ရှိတယ်ပြစေ။ဘာဖြစ်လို့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာရတယ်။ဒိဋ္ဌိပြုတ်မှဘာတီမှာ။ဘယ်မှာမှတီမှာပရမနိဗ္ဗာန်ရမှာပေါ့။ရှင်းမရှင်းလား။ဟုတ်ကဲ့ယောဂီတို့ဘုံဘုံတို့မှာကဒါဝိပဿနာရှုတယ်ဆိုတာကုလုဇေနဲ့ကအရိယာနဲ့ကိုတက်လန့်နဲ့တို့ပြမယ်အရိယာကသောတာပန်အရိယာသောတာပန်တိကျဘုသူနန္နာပြောတိကျဘုသူနန္နာတိကျဘုသူစိတ်ဘုသူရှုဘုသူစိတ်ဘုသူရှုရှင်ရောရှင်လားအဲ့ဒါကြောင့်မလို့ရောက်လို့အပြင်ဧည့်သည်၅ယောက်ကိုလည်းပဲကိုကုတ္တနာပေါ်လာတဲ့စိတ်ကိုစိတ်တိုင်းချက်ချက်နနာပိုက်ပိုက်နနာတိတတ်မယ်ဆိုရင်ရလိုက်တော့ရစိတ်လေးပါလားကျင်နိုင်လဲကျင်စိတ်လေးပါရှင်နဲ့ပူလိုက်လဲဟုတ်တာဘူးစိတ်ပါလားအောင်စိတ်ပါလားနာစိတ်ပါလားလို့စိတ်ကိုစိတ်ပါလားလို့တိနေတဲ့အတွက်ကြောင့်ဘာတိတိစင်ဘာတိတိစင်ဘာတိတိတို့ကခုပါနော်တခါကျေးဇူးရှင်မဟုတ်ဆိုတော့တမထာနဲ့ဝိပဿနာဖွင့်လိုက်တဲ့အခါကျတော့ရှေးစိတ်ကိုနောက်စိတ်နဲ့တိရင်တမထာဟဲ့ရှေးစိတ်ကိုနောက်စိတ်နဲ့တိရင်တမထာဘုမယောဂရမကြီးကြားလိုက်လားကြားပါပါကြားတယ်အောင်ကြားစိတ်လေးပါလားအော်ကြားစိတ်လေးပါလားလို့ဆုံးဖြတ်ရင်တမထာအမေနော်ဟုတ်ကဲ့ဒီမှာကြည့်ရှင်ရှိသေးလားရှိပါပါဘုရားကျားစက်ရှိတော့ပါလားအော်ကျားစက်လေးမရှိတော့ပါလားဒါကစတာစယောဂီတဲ့အော်ကျားစက်လေးဆိုတော့ဒိဋ္ဌိကိုဖြုတ်လိုက်တာအော်မရှိတော့ပါလားဆိုတော့ရှုပ်လိုက်တာဘုသူဖြုတ်ပြီးရှုပ်လိုက်တာဒိဋ္ဌိကိုဖြုတ်ပြီးဒါဆုလတောတပန်လို့ရှုပ်ပြီးဟုတ်ပါပါဘုရားသဘောပေါက်မလားပေါက်ပါဒါဆုလတောတပန်လို့ရှုပ်ပြီးအလကမလီအလကနည်းဆိုတော့ဘုရားကြီးကဘုရားရှင်ကိုရောမြတ်ကြီးရဲ့စကားတော့ပိုပြောတယ်လို့တို့မယူလိုက်နဲ့။ဟုတ်မလား။ဟုတ်လား။ဒါကြောင့်တတော်ဘိက္ခုဘိက္ခုဝိဟရိယတံပဇာဏကာရအယဝအမကအနုတာရနေတဲ့တံပဇညတော့။အဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကတတော်တတိရှိနေပြီတံပဇာဏကာရပညာဉာဏ်စဉ်ရှိနေပြီပောယခန္ဓာတိတာကတိ။ပောယခန္ဓာတိတာကတိပါဗျာ။ကျားစိတ်ကိုကျားတဲ့သဘောလေးကိုအော်ကျားစိတ်လေးပါလား။ကျားစိတ်လေးပါလားလို့တိတာကတတိ။အော်မရှိတော့မှလည်းလို့ဆုံးပြလိုက်တာကပညာကြားစိတ်လေးလို့ပြီးတာကမပညာမရှိတော့မှလည်းလို့ဆုံးပြလိုက်တာကပညာပါဗျာတတိရောမပါဘူးလားပါပါတယ်ပညာကိုမပါဘူးလားအဲ့ဒါကိုအခြေခံတမာရီစကမ်းမှာပညာစကမ်းလို့ဆိုတာကိုပြောတာပါပါတတိရောပညာပါကြ བྱ ိုင်နဲ့ပါပါတဲ့အတွက်ဒါယုကာနတ္ထာကြီးတဲ့ပြောပါလေလေယုကာနတ္ထာကြီးပါဘာလို့ပြောလဲတမထာနဲ့ဝိပဿနာကိုကြ བྱ ိုင်နဲ့တွေ့လို့တဲ့ဒီစနေရှင်းလားဟောတဏှာတဏှာသက်သက်တိုက်ခိုင်ရတာကိုကြားစိတ်ပေါ်မှလည်းမသိနာစိတ်ပေါ်ပေါ်မှလည်းမသိကြားမြန်တယ်လည်းငါကြားတယ်နာမြန်တယ်လည်းငါနေတယ်စားတယ်လည်းငါစားခိုင်နိုင်ရတာလည်းနားနိုင်သက်တိုက်ထိုင်လို့တိုက်ဆယ်နိုင်သက်တိုက်ထိုင်လို့တိုက်ဟမ်မထလန်းထိုင်လို့တိုက်ပြီးတဲ့အခါကျတော့အဲ့ဒီကမဏန်းကငါပြန်ထလာအိမ်ညာရောက်တော့ငါမြင်ငါကြားနာနာငါစားပဲဟမ်အလောကနာကလည်းတိမကဏ္ဍကိုနင်ပါလဲငါပါလဲဟောဟဲ့ဟဲ့ဆယ်ဟဲ့ဆိုတော့တိုက်သွားတယ်အဲ့တရားစကားဝင်တာဘာလို့ပါလို့စဉ်းစားကြည့်ပေါ့အဲ့တော့အားလုံးနေနစ်နစ်ပိုင်ပိုင်နဲ့ရအောင်လာပြီလို့ရှင်အေးတွိုင်းလာရင်နေရင်တိုင်တယ်လေရှုမှတ်လို့မရတာရပါဘူး
ဒါကြောင့်ဝိညာဉ်ကရဏသတိဖြစ်တယ်လေနေစဉ်နဲ့နေစဉ်ပြောပါလားလေနေစဉ်နဲ့နေစဉ်အဲအချိန်တစ်ခုထားပြီးတော့တတ်မှတ်ပြီးတော့အထုတ်တာကိုနေစဉ်လို့ခေါ်တယ်နော်ဘာတွိုင်းလိုက်နေတဲ့ဆိုင်းတောင်ရောင်းရင်ဝယ်ရင်ဒီနိုင်ငံတောင်ခန္ဓာတောင်ထန်းဆောင်ရင်းနဲ့ရုပ်တယ်လို့ပိုင်းနဲ့ခြောက်ပညာကျင်လာတော့ကျင်စက်လေးပါလားကျင်စက်လေးပါလားလို့တိလိုက်တဲ့အတွက်ကြောင့်မလို့ရှင်းစိတ်ကိုနောက်စိတ်နဲ့တိတာလေကမ္မနာအဲ့လိုတိလိုက်တဲ့အတွက်ငါကျင်တယ်ဆိုတဲ့အယူလာသေးလားဟုတ်ပါဘူးခင်ဗျာဒါပဲသွားပြုတ်သွားတာပေါ့ငါကျင်တယ်ဆိုတော့ဒီပြုတ်တာပေါ့ခန္ဓာပေါ်ပါရောက်တော့ခန္ဓာပေါ်ပါဗျာအဲ့တော့ဒီကျင်စက်ကလေးပေါ်လာပြန်တော့လည်းပဲဒီကျင်စက်ကလေးကလည်းပဲပြောင်းလဲနေတဲ့သဘောလေးနဲ့ကျင်နာခြင်းကျင်မုံခြင်းမတူပဲနဲ့ပြောင်းလဲတာလည်းပြင်အဲမတူပါလားအနာလိုခြင်းမတူပါလားကျင်မုံခြင်းမတူပါလားလို့ဆုံးဖြတ်ချက်ချတယ်အဲ့ဒါပါတော့ဝိပါဒနာပါလဲရေဝိပါဒနာကဲဒီတဲ့ယုံတဲ့ကျင်စိတ်ကလေးကိုဓမ္မနုပ္ပတနာရှုပွားနည်းနဲ့ရှုလက်အောင်မယ်ဆိုပြန်တယ်လည်းပဲကျင်တဲ့တော်လေးပေါ်လာရင်လည်းနေရာကဏ္ဍချမ်းသာလားဆင်းရဲဆင်းရဲပါဘုရားဒုက္ခတပိဋကတ်ထောပေါ်ဗျာဟောဒါပရိသတ်မိတာမဲ့ပါဠိတော်သစ္စာအနက်16ချက်ဒုက္ခသစ္စာအနက်၄ချက်ပါတိတိချာချာဟောထားတာလေကဲဂုလိညာမြက်ကလေးကတော့ဟောနေဆက်ပြန်ပြီဟောသူကဒီကျင်တဲ့တော်လေးကနားတဲ့တော်လေးအောက်တဲ့တော်လေးကသူကဘာလုပ်လိုက်တာနေဆက်ပြန်ပါဘုရားဘုဒ္ဓနေဆက်ခန္ဓာပါဘုရားဒီနာတို့ကျင်ကြက်ကဲတဲ့ဘောကလည်းပေါ်တော့ပမာပေါ်ခန္ဓာပါဘုရားဒီဘာလို့ပေါ်လားနေဆက်ပါဘုရားဘုဒ္ဓနေဆက်ခန္ဓာပါဘုရားအဲ့ဒါပဲအသားလေးကလောက်ထွက်တယ်ဆိုတာခန္ဓာပါဘုရားဒီခန္ဓာလေးကပေါ်လာတဲ့ဓမ္မကဒီခန္ဓာကိုပဲပြန်ပြီးတော့ပါလို့နေဆက်ပါဘုရားနေဆက်တတ်တဲ့နာတို့ကျင်ကြက်ကဲကလည်းပုဂ္ဂိုလ်တ attva ယောက်ျားမိန်းမလားဓမ္မခန္ဓာပါဘုရားနေဆက်ခံတဲ့ခန္ဓာကလည်းဓမ္မပါနေဆက်တဲ့ဘောကလည်းဓမ္မပါဗျာနေဆက်ခံတဲ့ဘောကလည်းဓမ္မပါဗျာဈေးစံအဲ့တော့ဓမ္မကိုဓမ္မအတိုင်းမြင်အောင်စောင့်ကြည့်တာကိုဘာခေါ်တော့ဝိပါဒနာဘာခေါ်လဲဟဲ့ဝိပါဒနာဒါကြောင့်နေဆက်တတ်တာလည်းဓမ္မနေဆက်ခံတာလည်းဓမ္မဓမ္မကပုဂ္ဂိုလ်တ attva လားခန္ဓာခန္ဓာကိုကျန်တယ်လို့သူကနာတော်သူကောင်ဆိုတဲ့အယူလာအောင်မလားအဲ့ဒါမှတ်တာရုပ်လို့တာဓမ္မနုပ္ပတနာရှိပွားနေပါရှိပွားနေဓမ္မနုပ္ပတနာဒါဈေးပိုင်းနဲ့လည်းရှုလို့မရဘူးလားဘုရားဈေးပိုင်းနဲ့ကျင်ဈေးပိုင်းနဲ့ရှုပေါ့တရားကြိုင်နဲ့အောက်ရင်တရားကြိုင်နဲ့ရှုရှုကြဆုံးဖြတ်ရှုကြပါတော့ဘာပြောလားပြရှုကြဆုံးဖြတ်ဘောပေါ့မလားရေကဲရောက်တဲ့ဈေးတပိုင်းနဲ့ခေါင်းညာစက်နဲ့ကြိုင်နဲ့အောင်နေဆက်ပြီအမေဈေးသွားလည်းမပြတ်ဘူးခန္ဓာပါလည်းပါရအမေလေးယောဂရတာဝတ္တမလူခုနဂရီငါဂရီကအရိယာဆိုတာဒီလိုမျိုးဖြစ်သွားတာဗျာအဲ့ဒါဒီစုလေးကိုဒုက္ခပရိဒါခိဗဗညာလို့ခေါ်တယ်ဗျာဒုက္ခပရိဒါချမ်းမြမ်းတာတာလည်းကျင့်ရတယ်ခိဗဗညာဉာဏ်ဉာဏ်ဆန်းဆန်းလည်းတရားဥပဒေဟောချမ်းမြမ်းတာတာလည်းဉာဏ်ဉာဏ်ဆန်းဆန်းလည်းချမ်းမြမ်းတာတာလည်းဉာဏ်ဉာဏ်ဆန်းဆန်းလည်းရှင်းမရှင်းလားအမြင်ဧည့်တယ်ဘယ်ဧည့်တယ်ပေါ်လာပေါ်လာပေါ်လာတယ်ပေါ်လာတယ်အခုတင်ကြပြတဲ့ list နဲ့ကဏ္ဍရှုပေးပါအဒါကလည်းပဲဟိုဘုံဘုံပြောတာမယုံနဲ့ခန္ဓာပြောတာကိုယုံဟုတ်လားရေဒီအိမ်တွေကိုရှုမယ်ဆိုရှုနေတဲ့ချိန်မှာဗာစိတ်ဆက်နေတဲ့ချိန်မှာဆက်ရှုတဲ့ချိန်ဆက်လို့ဒီကရမငါရှုတဲ့ငါဆက်တယ်ဆိုတာယူလာအောင်မလားကဲငါရည်ရည်စင်တော့ကဲရှုလိုက်တော့ဗာစိတ်လေးလဲရှုလိုက်ပြီလားရှုတဲ့လေးရှိသေးလားအမေသားပြီတော့အဲ့ကတော့အော်ရှုလဲပြီးသားရောမရှိတော့ပါလားဆက်လဲပြီးသားရောမရှိတော့ပါလားရှုလဲပြီးသားရောမရှိတော့ပါလားဆက်လဲပြီးသားရောမရှိတော့ပါလားအဲ့ဒါကြောင့်မရှုလဲဆုံးသားရောမရှိတော့ပါလားလို့ဆုံးပြလိုက်အဲ့ဒီဆုံးပြချက်ချလိုက်တဲ့ဉာဏ်ဒီဝိပဿနာဉာဏ်ဘာဉာဏ်လဲဝိပဿနာဉာဏ်ကရှုတာရှုမှန်းသိနေလို့ရှိရင်ရှုစိတ်ကိုရှုသိပ်ပါလားလို့သိရင်ရှေးစိတ်ကိုနောက်စိတ်နဲ့သိတာဟောတမတာပြောပြပါရောရှေးစိတ်ကိုနောက်စိတ်နဲ့ကြာဘုရားရှင်လည်းပြတာအိုက်ရှင်တဲ့လေးရှိသေးလားရှိပါပါဘုရားဘယ်မှာပြီတော့မရှိတော့မှလားလို့လဲသူလည်းပြတော့မရှိတော့မှလားလို့ဆုံးပြလိုက်တော့ရှေးစိတ်ကလေးရှိတာကိုနောက်စိတ်ကလေးနဲ့သိတာပေါ့အဲ့ဒါပါတော့ဘုရားတရားရှေးစိတ်ကိုနောက်စိတ်နဲ့သိရင်တပ္ပာရှေးစိတ်လေးပြသွားတော့နောက်စိတ်လေးနဲ့သိလိုက်ရင်ဘုရားတရားရှင်းမရှင်းရလားအားလုံးတော့ပါလေလားအေးဒါကြောင့်ရှုလဲဆုံးမရောမရှိတော့ပါလားဆက်လဲဆုံးမရောမရှိတော့ပါလားဣဒ္ဓမေခုဝိအရိယတာမကောဝေဒနာယံသိစ္စတမေပိရူပတမေပိအနိစ္စနုပ္ပတိသိစ္စသိဉ္စအနိစ္စပရိတံဝိပိ
တတတံတမိတအဘောကိဉ္ဏစေတသာတိမောသမနပညာယပရိယောကအမနောတောအဘောနံကေအနာတောစေတဝိမုတ်တေပညာဝိမုတ်တေဒေကေဝဓာတိဝတ္တိတဲ့ဒီအလုစေတခုသင်တဲ့အခါမှာကိုတိကိုတနဲ့အတ္တနောမတိနဲ့ဟောဂန္ဓာယီလိုကြံပန်တွေးတော့ဓာတိမောဆရာလက်တော်ပြရဲ့သင်္ခါရအာဂာတိကောဘုရှုကုညေတန်ဒိတိကောဟုတ်လားယေအဘုရှုအခုပြန်ရတယ်ဒါဆောင်တယ်ဘောပါမလားညရှုတော့ငါရှုလို့ဒီကားတော့လက်ဖြစ်တတ်မှာရုပ်ကြေပေါင်းငါတာစိတ်ကြေပေါင်းတသိန်းဆိုတာကအဲ့ဒါတပ်ပိညာဉာဏ်တော့အရာအရှင်သာရိပုတ္တရာကြီးတို့ဒီအက္ခတဝကကြီးတို့လေနတ်တိချိတဲ့ကဘာတသိန်းပါမီဖြည့်မှရရှိအပ်တော့အက္ခတဝကကြီးတို့ရဲ့ဉာဏ်ထွန်းဉာဏ်အဲ့တော့မြတ်စွာဘုရားရဲ့ဉာဏ်တော်နဲ့မြင်နိုင်တဲ့အဲဒီဖြစ်ပျက်ကိုယောဂီတို့ပေါင်းကြီးတို့တာမန်ပဂတိတာဝကတယောက်ကမြင်ဖို့လွယ်ပါမလားမြင်ပါဘူး။မြတ်စွာဘုရားကလည်းအဲ့ဒီလိုကြီးကိုမြင်ရတယ်လို့မပြောပါဘူး။မြတ်စွာဘုရားကကိုယ်တန်တန်ပေါ်တဲ့ရှေ့တစ်စိတ်လေးပြတ်သွားတော့နောက်စိတ်နဲ့ပြီးတော့ငါတို့ရေးကြည့်စမ်းလိုက်။ရှင်းလား။ကိုယ်ဦးမြတ်ကိုယ်စံကိုယ်တန်ကိုလည်းပို့သွား။ဟိုအားကတော့ရုပ်လို့နားတောင်ကောင်းလို့မရှိမှာပေါ့ရုပ်ကလေးပေါင်း9000ပြည့်ပြည့်တဲ့စိတ်ကလေးပေါင်းအသိဉာဏ်ပြည့်တဲ့ဒါကမဟုတ်လားမဟုတ်တော့ဟုတ်တယ်ခါလဲဖရာရဲ့ဉာဏ်နဲ့ဟောတာကဟုတ်လားကျန်တဲ့ပုံမှာအဲ့မှတ်တမ်းတွေရှောက်ထားနေတာအဓိကအရေးကြီးတာကကိုယ်ခန္ဓာပေါ့ကိုယ်ဉာဏ်ရောက်ပြောပါလဲဟဲ့ကိုယ်ခန္ဓာပေါ့ကိုယ်ဉာဏ်ရောက်ကိုယ်စိတ်ကလေးတစ်စိတ်တက်သွားတော့နောက်ကဉာဏ်နဲ့ဆုံးနေတဲ့ခြားနိုင်တဲ့နံပါတ်1အရေးကြီးဆုံးလို့မှတ်နော်အတားကြောင့်လည်းရောက်တယ်မာတိကြားလိုက်နာကျမ်းမှာစိတ်တော်ကျမ်းစိတ်ပါလာလို့ကြည့်လိုက်ရင်တမထာဟုတ်လားမာတိရှိသေးလားရှိပါဘူးရှိတော့မှလာလို့သုံးနေချက်ချလိုက်ရင်အားပါရောမာတိဟောကျမ်းစိတ်ကလေးရှိတော့မှလာတရားအတုတ္တရာယောဂိတ္တရာကျမ်းစိတ်ကလေးရှိတော့မှလာဟောမြေစိတ်လေးရှိတော့မှလာဟောရှုစိတ်ကလေးရှိတော့မှလာဒါကယောဂိအတိတ်များအတွက်နောက်တော့အလေးချင်းအတုပါများလာတဲ့ပုဂ္ဂိုလ်ဒီဒါစိတ်ကိပါလမ်းပိုင်ပိုင်နဲ့တိတိကပုဂ္ဂိုလ်ကြတော့ဒီစိတ်ချစိတ်လို့မှတ်နေကြလို့တော့ပဲနဲ့အဓိကဘာဆုံးပြမယ်လဲအပြက်ကလေးကိုပဲဆုံးပြရအောင်ဘာဆုံးပြအပြက်ကလေးဆုံးပြဒါကြောင့်ရှုလည်းပြီးပါရောရှိတော့ပါလားဆက်လည်းပြီးပါရောရှိတော့ပါလားဟုတ်ရှိတော့ပါလားဟုတ်ကြားစိတ်ကိုသူ့မှတ်ဆက်အောင်လုပ်ရအောင်ကြားစိတ်လေးပြက်သွားတာတော့ဟုတ်ရှိတော့ပါလားအောက်နာလေးပေါ်လာတယ်ဟုတ်ရှိတော့ပါလားစသည်အပြင်မှာဒီတိုင်းကခန္ဓာကိုယ်မှာရှုဒီဧည့်သည်ဧည့်သည်ပေါ့ဧည့်သည်လည်းရှုစိတ်ရှိတော့ပါလားချမ်းစိတ်ရှိတော့ပါလားရှုနေရင်ကနေပြီးတော့မှအပြင်ဧည့်သည်ပေါ်လာရင်အပြင်ဧည့်သည်မလက်ရှုဘယ်ကမှအပြင်ဧည့်သည်မပေါ်ဘူးဆိုရင်ဧည့်သည်ကိုရှုဘာရှုရမလဲအဲ့ဒါအပြင်ဧည့်သည်ကကအပြင်ဧည့်သည်ကိုရှုခိုင်းတယ်ဆိုတာအဓိကတော့အားဖြစ်ပင်းတာလေလေဒီတို့ပဲမြင်စိတ်ကလည်းယောဂီတို့ဘုန်းကြီးတို့အပယ်မချဘူးကြားစိတ်ကလည်းအပယ်လို့ဆိုမချဘူးဟုတ်လားယေမြင်စိတ်ကြားစိတ်နာစိတ်စားစိတ်ယာနာကောင်းစိတ်ဒီစိတ်တွေကယောဂီတို့ရင်ဖယားတန်တန်မှာလည်းပေါ်မှာမလဲယဟန္တာတွေရဲ့တန်တန်မှာလည်းပေါ်မှာဒါပဝတိစိတ်လို့ခေါ်တယ်ဒါစိတ်တည်းလေပဝတိစိတ်ပါဗျာဝိပဿစိတ်ပေါ်ပြောရရင်တော့ဒါစိတ်တည်းလေဝိပဿစိတ်ပါဝိပဿနာခန္ဓာရှိသူတိုင်းမှာပေါ်တယ်။မြတ်စွာဘုရားရဲ့ဉာဏ်တော်မှာဗာစိတ်ပါမယ်။ဉာဏ်စိတ်။နားတော်မှာကနားစိတ်။နှာခေါင်းတော်မှာကနားစိတ်။အဲဝိစိတ်ဉာဏ်စိတ်သိစိတ်ပေါ်မှာပေါ့ဗျာ။ကိုယ်ပေါ်မှာကြတော့ယာရင်ယာစိတ်၊နာရင်နာစိတ်၊အောင့်ရင်အောင့်စိတ်၊ခြင်းရင်ခြင်းစိတ်၊စားရင်စားစိတ်။တခရတန်တန်မှာလည်းမပေါ်တော့ပေါ်လား။ပေါ်ပါရဲ့။ယဟတာရရဲ့တန်တန်မှာလည်းပေါ်ပါရဲ့။ယောဂီဘုံဘုံရဲ့တဏ္ဍပုဒ္ဒုရဲ့တဏ္ဍမှာလဲပါပါဘုရား။ဩတိရိစ္ဆာန်တွေရဲ့တဏ္ဍမှာလဲပါပါဘုရား။ဘယ်ပေါ်လာပဲဒါကဝိပက်စိတ်ပေါ်တယ်။ဘာစိတ်ဝိပက်စိတ်ပါဘုရား။ဝိပက်စိတ်။ဒါဖြင့်ယောဂီဘုံဘုံကိုအဲ့ဒီမြင်စိတ်၊ကြားစိတ်၊နားစိတ်၊စားစိတ်၊ဒါနာကောင်းစိတ်၊ဘက်ကရှုစိတ်၊ရှက်စိတ်ကအပယ်လေးကိုဆွဲချဘူး။ဘုံကမရှိဘူး။ဟုတ်လားယေ။အဲအပယ်လေးကိုဆွဲချမှာကဘာလို့ဆိုမြင်ရင်အာမြင်တယ်အဲ့ဒီငါဆွဲတင်းတိကအပယ်လေးကိုဆွဲချောင်းရှင်းမလားအတကြမ်းမလို့ခါဒီမြေစိတ်ပေါ်မှာငါဆွဲဆွဲလိုက်တဲ့ဒိဋ္ဌိကိုထွက်ကျင်တော့ခါဒီမြေစိတ်ကိုဒိဋ္ဌိမကအောင်ခန္ဓာကိုယ်ဘာရောက်လဲမရောက်ဘူး
ရှင်းမလားဒါကလည်းတိမှလည်းဒီကိစ္စပြောလို့ရပြောလို့ရမှာတော့ဒိဋ္ဌိဖြစ်ပုံကိုလည်းသိရမယ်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 အားလုံးတော့ပေါ့လားဟုတ်ပါဘူးကြည့်ယောဂီလိုပုံကြီးလိုတကယ်အပယ်လေးကိုဆွဲချမှာကဒိဋ္ဌိအပြီးတဲ့အခါကျအတွင်းဧည့်သည်၅ရောင်ကလောဘစိတ်ဒေါသစိတ်မောဟစိတ်အဲဒါတော့အပယ်လေးကိုဆွဲချတာတော့တိုင်ရတယ်ဟုတ်ကဲ့လားယေအပယ်လေးကိုဆွဲချမှာပဲယောဂီဒါဖြင့်ဒေါသစိတ်လေးပေါ်လာရင်ဘာမှပေါ်လဲဘာမှပေါ်ဘာမှပေါ်လဲယေဘာမှပေါ်နော်ဆိုတာကခရိယဝတ္ထုဘုရားအတိုင်းကတော့ဒေါသစိတ်လေးပေါ်လာပြီဆိုရင်ဒေါသသောတုပါဒံသောတာဟုတ်ချုပ်တဲ့ဒါတုတုကိုကိုပုံပုံမဲ့ဖြစ်ဖြစ်ယောဂီလိုပဲဖြစ်ဖြစ်ဟုတ်လားနော်ဒါသောတာလေးဖြစ်လာပြီဆိုရင်သောတာရဲ့နောက်ကဘာလိုက်လဲဥပါဒံဟောဥပါဒံရဲ့နောက်ကဘာလိုက်တော့ကံသောတာသောတုပါဒံသောတာဟုတ်ချုပ်တဲ့ကံယောဂလိုက်တာဝိပါမလိုက်တာပုခ္ခပလိုက်တာဆွဆွဲပလိုက်တာဆဲပလိုက်တာဟုတ်လားနော်အဲဒါတော့ပုတုစေတရဲ့သဘာဝကဒီတိုင်းပုံမှန်နေတာပဲဟုတ်လားအာဒီလိုပါပဲကွာလို့အကုန်လုံးဝလုံးသိနေတော့အယံနဲ့ဒီဒါကတော့အန္တပုတ္တုစင်တွေကတော့ဒီတိုင်းသွားနေလို့ပါပဲအာကဲယောဂီလိုပုံတွေကဆရာတော်တမန်ကောင်စီမံလည်းပဲချင်းကန်းလို့အခုလို့ဒီအချိန်လေးပြီးပြီးတော့လည်းတရားလေးနားတယ်တရားလေးထိုင်နေခါဒီတက္ကနာပြရတဲ့ဘဝလေးကိုအကောင်းဆုံးပြအောင်လေးတိုင်းသွားပါမယ်ဆိုတော့စိတ်ကြီးဆုံးပြန်ပြီးတော့မှတို့ကသူတော်ကောင်းတရားတွေနာကြမှတ်တာလားဟုတ်ကဲ့လားယေအဲ့တော့သူတော်ကောင်းတရားတွေနာကြမှတ်တာတို့ကဒေါသစိတ်လေးပေါ်လာရင်လည်းမြတ်စွာဘုရားကဘာပြောလဲတဒေါသစိတ်တံဝါတဒေါသစိတ်တံဤပဒနာတိဒေါသစိတ်လေးပေါ်ရင်ဘာမှမပေါ်ဘယ်ရင်ပြောဒေါသစိတ်လေးပေါ်ရင်ဘာမှမပေါ်ဘာမှမပေါ်ရှိတယ်ဘာမှမရှိဘူးဘာမှမရှိဘူးအာဒါကြောင့်မြတ်စွာဘုရားကတဒေါသစိတ်တံဝါတဒေါသစိတ်တံဤပဒနာတိဘောဓစကလေးပေါ်လာဘောဓစကလေးပါလာလို့ဒီဒီလာတဲ့ဟုတ်ပြီနော်ကျွန်တော်မြေချာမတော်နာတော်မှာဘောဓစကလေးပေါ်ရုံပမာပေါ်နာပေါ်ပါရဲ့ဗျာပေါ်ပြီနော်အတော့ကနေဘောဓစကလေးပေါ်တာဘောဓစကလေးပါလာလို့ဒီဒီလာတဲ့အဲ့တော့တိလိုက်တဲ့အတွက်တိလိုက်တဲ့အချိန်မှာတိတဲ့စိတ်ကလေးပဲရှိတော့တယ်ဘောဓစိတ်ကရှိတော့အဲ့ဒါကိုဧကံစိတ်တံတမ္မာယုတံနဲ့ပါလိုက်ဧကံတဘာသောစိတ်ကံစိတ်ဤတမာယုတံတဌာနတိ၌ကောင်းစွာဖြစ်ပေါ်၏ဌာနတစ်ခုတည်းမှာစိတ်နှစ်ခုပြန်ပေါ်ယုံထုံစံဖြစ်ပါဘုရားနားလည်ရှင်းအောင်ပုံပြမယ်ဆိုရင်ရှုစိတ်ကလေးကလည်းနှာခေါင်းမှာပေါ်တယ်ရှဲစိတ်လေးကလည်းနှာခေါင်းမှာပေါ်တယ်အဲ့ဒီရှုစိတ်နဲ့ရှဲစိတ်ပြန်ပေါ်လာပေါ်ပါဘုရားစဉ်းစားမိမှဖြစ်ပေါ်လာပေါ်ပါဗျာအစင်သားလိုက်အောင်ပေါ်ပါဗျာတေးကြရလားတေးပါပါဗျာအဲတိမ်သွားတာတန်တရားဝင်လို့နော်မပိုင်တော့ဗျာတေးကြပြန်မင်းမယ်ရှူတဲ့စိတ်ကလေးကလည်းနှာခေါင်းမှာပေါ်ချဲဆက်စိတ်ကလေးကလည်းပြန်ပေါ်လာပေါ်ပါဗျာဟုတ်တယ်လားပေါ်ပါဗျာတေးကြရလားတေးပါပါဗျာဒါဖြင့်ရှူနေတဲ့အချိန်မှာပါစိတ်ရှူနေပါဗျာအဲ့ဒီအချိန်မှာချဲဆက်ကလေးရှိလားရှိပါဘူးဗျာလူလည်းပြည်သားနဲ့ရှုတဲ့ကလေးပါပဲသွားတော့ပြန်ပါပါဘုရားပြက်ပြီးမှဆက်ပါပါဘုရားဆက်စိတ်ကအစားလို့လားနှစ်စိတ်လုံးပြန်ပေါ်လို့လားမရှိပါဘူးဗျာရှေးစိတ်ချုပ်အစားလို့ဒါနဲ့အဲ့ဒီအစားထုတ်တဲ့ဆက်စိတ်ကလေးချုပ်ပြီးမှရှုစိတ်ကလေးအစားလို့ဒါစိတ်ပြီးမှအစားစိတ်ပြီးမှအစားရှေးစိတ်ချုပ်အစားလို့အဲ့ဒီလိုအစားထုတ်လို့လည်းရုပ်တွေကိုလူရှင်ဖြစ်နေတာဟောဘောပါပလာဘာဖြစ်ခန္ဓာတကယ်မှာစိတ်နှစ်ခုပြိုင်ပြိုးတုံးစံမရှိပါဘူးဗျာဒေါသစိတ်လေးပေါ်ရင်မမှန်ပေါ်မမှန်ပါဘူးဗျာဤတဲ့စိတ်လေးကလည်းမမှန်ပေါ်မမှန်ပါဘူးဗျာဒီလိုမနောဧတကုတ္တမှာဒီလိုဒေါသစိတ်ဆိုတဲ့အရှုခံနဲ့ဒေါသစိတ်ပါလာလို့ဤတဲ့အရှုဉာဏ်စိတ်နဲ့ပြိုင်ပေါ်ယုံတုံးစံမရှိပါဘူးဗျာဒေါသစိတ်လေးပါလာလို့ဤလိုက်ရင်တမထာကူတိလိုက်တယ်တရားနဲ့တဲ့ဒေါသစိတ်လေးရှိသေးလားရှိပါပါဘုရားဆုနည်းလေးကတော့ပေါ်ဒေါသစိတ်လေးရှိတော့ပါလားဟောဒေါသစိတ်လေးရှိတော့ပါလားဟောဒေါသစိတ်လေးရှိတော့ပါလားဒေါသစိတ်လို့သိရင်တမနာမရှိတော့မှလားလို့သုံးပြလိုက်မှာဒီမှာတမနာဒေါသစိတ်လို့သိတာဒီတတိမရှိတော့မှလားလို့သုံးပြလိုက်တာဒီပညာ
ตตองเบกุอิเบกุวิหริยะตัมปะสานะกาลิอัญญังวะอมากะอนุตตะติเตยกวะไตมากุสัตตะมาปาสิเนพะยาหอปาลิโดเนอัญญีขันธากะแลดีนันจะเมพะยากะแลดีโบวะရှင်းလားအဲဒီလိုကကိုရိကိုရိရှောက်ရှောက်ပြောနေတယ်ကိုကဘာမှမဟုတ်ဘူးဟုတ်ကဲ့လားအဲ့တော့ဖရာတက်တော့မတားချင်ပါနဲ့အာလုတိတ်အရေးကြီးပါဒီကိစ္စကြီးကနော်ဒါကြောင့်မလို့ရုပ်တို့မှတ်တာပါကိုလုတဲ့အလုပ်ကပရိယတိဆိုတဲ့ပေရဏလည်းပဲအတိုက်ခံနိုင်ရမယ်ခန္ဓာဉာဏ်ရောက်နေလေလက်တိတ်ကိုတတိတကရှိရတယ်ဘောမှမလားဟိဒါမှအာကိုတိုက်တဲ့အလုပ်တရားကိုပြမှာပေါ့ဘောပါပြီနော်ဟဲ့ကဲ့သောမိကပြောဒေါသစကလေးပေါ်ရမမာပေါ်မမာပေါ်ရှင်မမာရှင်မမာရှင်ဒေါသစကလေးရှိတော့ဒေါသစကလေးကပေါ်ရမမာပေါ်မမာပေါ်ချုပ်ရမမာချုပ်မမာပေါ်ပေါ်ရမမာပေါ်မမာပေါ်ချုပ်ရမမာချုပ်မမာပေါ်ဒေါသကဘာတရားလဲကိလေသာအာရေရေပြောကိလေသာကိလေသာလေးပေါ်ရမမာပေါ်မမာပေါ်ချုပ်ရမမာချုပ်မမာအဲ့ကိလေသာတွေချုပ်သွားတာကိုဘယ်သူကသိလိုက်တာလဲ။ဘယ်သူချုပ်တာကိုသိတာ။ဘယ်သူကသိတာ။အဲ့တော့အဲ့ကိလေသာတွေချုပ်သွားတဲ့သဘောကိုဘာခေါ်တာလဲ။ကိလေသာတွေချုပ်သွားတဲ့သဘောကိုဘာခေါ်တာလဲ။ကိလေသာတေရောဒာနိဗ္ဗာန်ံကိလေသာကိလေသာတို့ဤนิโรธะฉุบตวาดะตบอกนิพพานะนิพพานะขอเรกิเลสตานี่ฉุบตวาดะตบอกบาเรกิเลสตานี่ฉุบตวาดะตบอกบาเรครับดิกิเลสตาดอดะนี่ฉุบตวาดะโกอ๋อไม่ใช่หรอกบาละโตติไล่เอ้อบาโกเห็นไล่ตาแล้วก็กิเลสตาฉุบเตะนิพพานโกเห็นไล่หาบาฉุบเตะนิพพานกิเลสตาฉุบเตะนิพพานดูเตกะเห็นละลูชินก็เห็นละအဲ့ဒါဘာနိဗ္ဗာန်လဲရှင်တော်မြင်ရတဲ့နိဗ္ဗာန်ကြောရှင်တော်မြင်ရတဲ့နိဗ္ဗာန်ဘာမီအဲ့ဒီရှင်တော်မြင်ရတဲ့နိဗ္ဗာန်ကဘာချုပ်တဲ့နိဗ္ဗာန်လဲနိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ဟာအမြဲတမ်းချုပ်သွားရလားအခုခဏချုပ်တာလားအဲ့ဒီတော့ယောဂီတို့ဘုံဘုံတို့ကကျင့်စေယောဂီမဟုတ်ကျင့်စေသူတော်ကောင်းတွေမဟုတ်လို့အခုခဏကလေးချုပ်တာကိုအခုခဏလေးမြင်လိုက်တာမဟုတ်အဲ့ဒါကိုခဏနိဗ္ဗာန်လို့ခေါ်ကြရှင်းမလားခဏနိဗ္ဗာန်ကိုတစ်ချိန်မှမမြင်ဘူးတဲ့ပုဂ္ဂိုလ်တွေအများအားနိဗ္ဗာန်ကိုသိသားနေရှင်းမလားနာရာအောက်မှာဈာန်ကိုက်တာခဲတာကိုသိတာကသဘာဝလက္ခဏာနာရာဤတ္တံသွားလို့ကြေးသွားတာကိုသိတာကသဘာဝလက္ခဏာပဲနာရာသိတာနဲ့တ္တရာသိတာအောက်နာသိတာနဲ့တ္တရာသိတာဈာန်သိတာနဲ့တ္တရာသိတာကိုပဲတရားတရားမြတ်လွတ်နေသဘာဝလက္ခဏာပေါ်မှာပဲမြင်နေတာဝိပဿနာကိုရောက်နေတာရှင်းတော့ရှင်းမလားအာမေနောပါမလားအခုနိဗ္ဗာန်ကိုသိချပြတ်တန်းတော့ဒေါသကိလေသာတွေပေါ်ရင်မမှန်ပါဘူးကဲချုပ်ရင်လည်းမမှန်ချုပ်ဘူးအော်မရှိတော့ပါလားဒေါသကိလေသာတွေချုပ်သွားတယ်လို့ဘယ်သူကမြင်လိုက်တာဘယ်သူကသိလိုက်တာဘောကပြီနော်အော်ဒေါသကိလေသာမရှိတော့ပါလားအဲ့လိုသိလိုက်တဲ့အကြောင်းလို့ဒေါသလေးကအပြည့်ရှုတဲ့ဉာဏ်ကအဲ့လိုရှုလိုက်တဲ့အကြောင်းလို့မရှိတော့ပါလားဆုံးပြလိုက်တော့မတန်ရမနေနဲ့ဥပါဒနာလေးလားဟောတတ်မယ်ဆဲမယ်စုမယ်ဝေပန်းမယ်ပုတ်ခတ်မယ်တိုက်ခိုက်မယ်ဆိုတော့ကာယကဝစီကနေလာလေးလားဥပါဒံကံချောပြောပါလေဥပါဒံကံချုပ်သွားတဲ့အကြောင်းလို့ဥပါဒံကံကဘာသစ္စာမူရတဲ့ဒီမှာဒီမှာမတည်တာတဲ့တမှုတေနိရောဓောနိဗ္ဗာန်ပါဠိတော်နဲ့အညီပဲတမှုတေတမှုတေရာတို့ဤနိရောဓောချုပ်ခြင်းသည်နိဗ္ဗာန်နိဗ္ဗာန်မြည်ဤတမှုတေရာသည်ချုပ်သွားတဲ့ဘောကိုပါလဲတော့နိဗ္ဗာန်ဥပါဒံသည်ချုပ်သွားတဲ့ဘောကိုနိဗ္ဗာန်ဟာသမလို့ဒီမူလပဏ္ဏတဘတ်တော်ရထဝိဒိတကဝိပုဂ္ဂိခဏမယတာခဏစေမှုမှာပြမှာအရှင်သာရိပုတ္တရာဆိုတဲ့ပညာရဲ့ဣတိတဝေယရဟန္တာကြီးကအရှင်ပုံနာဆိုတဲ့ဓမ္မတတိကအကျော်ရဟန္တာအရှင်မြတ်ကြီးကိုမေးတယ်အရှင်မြတ်အရှင်မြတ်တာမဏမောင်ကြီးမြတ်တော်ချင်းကိုကျင်တာဘယ်အကျုံးကလည်းတရားလို့ပြီးတော့ဥပါဒံချုပ်တဲ့နိဗ္ဗာန်အကျုံးသာရှင်းသာပြောပါလေဥပါဒံချုပ်တဲ့နိဗ္ဗာန်ကျုံးသာဥပါဒံကဘာလဲဆွဲလန်းဆွဲလန်းဆ
ွဲလဲနေတာမြန်မာလိုပြန်လိုက်တော့မတတ်ရမနေနိုင်မပြောရမနေနိုင်မဝေပန်ရမနေနိုင်မပုတ်ခတ်ရမနေနိုင်မစားရမနေနိုင်မတောက်ရမနေနိုင်ဖြစ်လာတာကိုပါခေါ်လိုက်ပါဘုရားရှင်းလားရှင်းပါတယ်အဲ့တော့ဘောနာစရဲ့နောက်ကနေတော့ညာလေးလိုက်လိုက်တော့မတတ်ရမနေနိုင်ဥပါဒလာသေးလားဟုတ်ပါဘူးဘယ်သွားပြီတော့ချုပ်သွားတယ်အဲ့ဥပါဒလေးချုပ်သွားတော့ဘာပေါ်လာလဲမိမရှင်းလားအဲ့ဒီဩအရင်ကတော့ငါမတရားမနေနိုင်မဆက်ရမနေတဲ့ဇက်ဇက်ပဇိပဇညားတဲ့ဟာအခုကျတော့ဒီပဇိပဇညားတာလေးကတော်လေးအားနည်းလာပြီအရင်လိုဆိုအာတက္ကနာတစ်ခုပြီးတော့အခွန်30လောက်ပြောမယ်ကအခုတော့10ခွန်နောက်တော့9ခွန်နောက်တော့9ခွန်နောက်တော့ပြောတော့ဆွလားဘာဖြစ်လာလဲဥပါဒလေးချုပ်သွားတာရှင်းမလားဟောဥပါဒမှာချုပ်ပေါ့ကံကောင်းပြအောင်မလားကံလဲချုပ်တာပဲဗျာဘာလဲချုပ်တာလဲဥပါဒံကံချုပ်တယ်ဆိုတာဘာသစ္စာသိတာလဲဥပါဒံတို့ရဲ့ချုပ်ရသည်နိဗ္ဗာန်တမှုတရားသစ္စာတို့ရဲ့ချုပ်ရသည်နိဗ္ဗာန်ဟောဒီချုပ်သွားတဲ့သဘောလေးကိုဘယ်သူကသိလိုက်တာလဲအဲ့ဒီကျွလုံးနဲ့ကံတွေကလာအောင်မလားဒါကြောင့်လို့ဟာဒီဒေါသကဥပ္ပါဒနိရောဓသူကဖြစ်ပြီးချုပ်တယ်အဲ့ဥပါဒနဲ့ကံကအလုပ္ပါဒနိရောဓဖြစ်ခွင့်မရဘဲနဲ့ချုပ်တယ်ရှင်းမလားဒါကြောင့်ရှင်းကဒေါသတွေကဖြစ်ပြီးရဲ့ဖြစ်လဲဖြစ်တယ်ပြက်လဲပြက်ရှင်းမရှင်းလားရေပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဟောနောက်ကဥပါဒနဲ့ကံကပေါ်ခွင့်မရဘဲနဲ့ကိုချုပ်နေတယ်ရှင်းမရှင်းလားဒီပေါ်ခွင့်မရဘဲနဲ့ချုပ်နေတာကိုဟိုတရားပြန်မှာထောက်ရဘုရားကဖန်ဆင်းတာလည်းမဟုတ်ဘူးအခုတော့လည်းလတာလည်းဟုတ်တဘာဝအယပေါ်ကပြရတယ်နဲ့ညည်းကြီးပါလားမလို့တန်တိဒုက္ခပဂတိအပြည့်ညည်းကြီးတယ်ရှင်းလားအန္တရောပါရလားတို့အတုလုပ်တတ်တာကခန္ဓာပေါ်ပါရအောင်လဲဒေါသလေးကဖြစ်လဲဖြစ်တယ်ဒေါသလေးပေါ်ရင်ပမာပေါ်ပြေပမာချက်ဘာလဲဒေါသလေးပေါ်လာတော့ဒေါသစိတ်ကိုရှိတာပါဒါလို့ရှိနေတော့အော်ဒေါသစိတ်ကိုရှိတော့ပါဒေါသစိတ်ကအပြည့်ရှုနေတဲ့ငါ့အော်ဒေါသစိတ်ကိုမရှိတော့ပါလားဒေါသစိတ်လေးလို့လည်းသိတယ်မရှိတာလည်းသိလိုက်တော့ဒေါသစိတ်ကဘာတရားဖြစ်နေတာပါဗျာ။ဘာတည်းဘာစိတ်လေးချုပ်သွားတာလဲ။ဖြစ်နေတာပါဗျာ။အဲချုပ်သွားတာကိုဘယ်သူကသိလိုက်တာလဲ။ဖြစ်နေတာပါဗျာ။ဒီတိတိကလေးချုပ်သွားတဲ့သဘောကိုဘာခေါ်တာလဲ။ဖြစ်နေတာပါဗျာ။ဒါကလည်းမြင်လိုက်တာကဉာဏ်ပေါ့။ဒါနဲ့ဒီဉာဏ်ဒီဘာကိုမြင်တဲ့ဉာဏ်လဲ။မိဂံကိုမြင်တဲ့ဉာဏ်တခါဒေါသဖြစ်လို့တခါနောက်ကလိုက်တစ်ချက်နိဗ္ဗာန်တင်တာပဲ။နှစ်ခါဒေါသဖြစ်လို့နှစ်ခါရွှေ့နိဗ္ဗာန်နှစ်ခါတင်တာပဲ။တတိစေခါဒေါသဖြင့်စေခါမြင်စေခါနိဗ္ဗာန်မြင်လေဒါပဲ။ဒေါသဖြစ်တာစိတ်ညစ်စရာလားနိဗ္ဗာန်မြင်ဖို့ကျေးဇူးပြုတာလား။နိဗ္ဗာန်မြင်ဖို့ကျေးဇူးပြုတာပါ။ဒီတိုင်းသားရဲ့ဉာဏ်လို့။ဒီတိုင်းသားရဲ့ဉာဏ်ပါဗျာ။ပေါင်းတင်တတ်တော့လေမိတ်ဆွေမှန်ကမြင်ချမ်းချင်ရင်ဉာဏ်သူကိုမိတ်ဆွေဖွဲ့နိုင်အောင်ကြိုးစားထာဝရဉာဏ်ကြီးရရပါမယ်။ရှင်းမလား။ရှင်းပါပြီ။အေးအများတိုင်းဉာဏ်သူကြီးတို့သဘောထားရင်တော့အများတိုင်းရုပ်လိုပူနေရမယ်၊ဆွေးနေရမယ်၊ငိုနေရမယ်၊ပေါကပြရမယ်၊အတိုက်ခက်ကြီးများမယ်၊အပုတ်ခက်ကြီးများမယ်၊သူ့ကိုယ်စက်၊ကိုယ်သူစက်၊သူ့ပုတ်ခက်၊ကိုယ်ပုတ်ခက်ဒါနဲ့ပဲအကုန်လုံးလုံးတွေ့တယ်ဟုတ်ကွာ။ရှင်းပါရှင်းလား။အားလုံးသဘောပေါက်ရလားရဲ့။ဟင်းတွေ့ကြည့်ကဲကောင်းပြီအခုသဘောပေါက်ပြီလားမိတ်ကံသဘောပေါက်သွားပြီလားဟဲ့ဒေါသစိတ်ကဖြစ်လေဖြစ်တယ်ပြက်လေပြက်အဲ့ဒါပေါင်းဒေါသစိတ်ရှိတော့ပါလားဟုတ်ဒေါသစိတ်ကဖြစ်ပြီးပြက်လို့ဘာသက်စာသိတဲ့ဉာဏ်ကသိသွားတဲ့ဥပါဒနဲ့ကံကသမုဒယသစ္စာသမုဒယသစ္စာမှာချုပ်ပေါ်တောကပရိေဝဒုက္ခဒေါမနတာဥပါယတာဆိုရင်နာရီပူဆူတာလေးငိုကြွေးတာလေးကိုစင်းရဲချင်းစစ်စင်းရဲချင်းအိုးမစားနိုင်မတော့နဲ့တလိလိတပိပိဖြစ်တာလေးလာသေးလားလာပါဘူးဗျာအကုန်လုံးငိတ်အေးသွားတာဘာသက်စာလဲနိရောဓသစ္စာဘာသက်စာလဲနိရောဓသစ္စာကချေခေါ်လေးချက်လေးချက်ဘယ်လိုတန်ချက်မလုံးတဲ့ဒီမှာလက်ကောင်းထွက်တော့မှာဟိုးတချက်ခေါ်လေးချက်ချက်ခေါ်လေးချက်ချက်အဲ့ဒါကအတွင်းဧည့်တယ်ငါအတွင်းဧည့်သည်ချောင်ရောင်တဲ့ကလည်းဘယ်အတွင်းဧည့်သည်လာလာဘယ်စိတ်ကလေးလာလာပေါ့နော်ဒီတိုင်းသာရှိဘူးရှုတိုင်းကိလေသာတစ်ချက်လာလို့တစ်ခါရှင်းနေမှာတစ်ခါမြင်တာပဲတနည်းကိုကိလေသာ10ခါလာလို့10ခါမြင်10ခါကိလေသာဒါနေမှာမမြင်တာပဲ
ရှင်းမလားဟိုအခါတရားလာလို့ယောဂရေအခါ20ပဲနေဦးတော့ဒါနိဗ္ဗာန်ကိုအခါ20နေတာပဲဘာဒေါသမဖြစ်ပါစေနဲ့ပြောလို့ရမရပါဘူးခင်ဗျာဒါလို့ကုသဇေကုသဇေတန်တန်ကုသဇေစိတ်ပဲပေါ်မယ်ဘာသာမဖြစ်စေနဲ့လောဘမဖြစ်စေနဲ့ဖျားတာမပြောလို့မရဘူးရှင်းမလားယောဂရေကိုတရားရှင်းပြောရဲခင်ဗျားတို့ဒေါသမဖြစ်စေနဲ့လောဘမဖြစ်စေနဲ့ဘယ်ရမလဲယောဂရုကပါတော့ဘာဖြစ်တဲ့တဏ္ဍာန်မှာဘာစိတ်ပေါ်မှာလို့ဘာကြောင့်သူတို့ရှိမကုဆရဘဲရပြောတယ်တခါကြောင့်ဥလာမလို့ခင်ဗျားတို့ဒေါသဖြစ်မှာမကြောက်နဲ့မတိလိုက်မှာကြောက်ပြောဒေါသဖြစ်မှာမကြောက်နဲ့မတိလိုက်မှာကြောက်မတိလို့ကံကြီးများပုံတာလေဘာဒါကြောင့်ပယ်ရာမူအမာကျူပါလဲပယ်ရာမူအမာကျူအတိညာမူရင်အမာကိုကျူလို့မှာလေဘာပြောတာဗျာဟုတ်တရားကဥပမာဘူးတဲ့ဘာလဲလဲတရားကဥပမာဘူးတရားမဥပမာဘူးအတရားမဥပမာဘူးတရားကဥပမာဘူးဟုတ်မလားဘယ်လဲတရားကဥပမာဘူးတရားမဥပမာဘူးလေအမားတွေကျွလို့နာအခုလိုဓမ္မအတိတရားတွေမဟုတ်လို့အမားတွေကျွလို့နေကြခြင်းဖြစ်တယ်တရားအတိညာဥသွားရင်အမားဆိုတာကျွလို့တော့ပါဘူးမမားတော့ပါဘူးတဲ့ဒါကိုပြောတာပါနော်ဒါကြောင့်မလို့ဘောဓဆေလင်္ကာရှုလဲဖြစ်လဲဖြစ်တဲ့ပြည့်လဲဖြစ်တဲ့ပြည့်ရကမသစ္စာဟုတ်ပါဘူးရှိတော့လားတိတဲ့ညာနာမသိဘူးလားဘုရားကကံတွေကမသိဘူးဟာဘုရားကငြိမ်းဖို့တောကပြီးတော့လာအောင်မလားတော့ဘောဓကပြည့်တယ်ဘာလဲချုပ်ရငြိမ်းရသိညာကသစ္စာတစ္စာနဲ့ချက်ရှင်းမရှင်းလားအဲ့တော့ quay လာရင်နေရင်တိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်ကုတ္တဏံပေါ်လာတဲ့အတွင်းအဲ့ဒါလောဘစိတ်ဒေါသစိတ်မောဟစိတ်ဘယ်စိတ်လာလာကုတုစိတ်လာလာအကုတုစိတ်လာလာမေတ္တာစိတ်လာလာဒေါသစိတ်လာလာလာခြင်းနဲ့စိတ်လာပါလာပေါ်လာတဲ့စိတ်မှန်မြတ်ကောင်းသောစိတ်တဲ့အရှုကံမကောင်းသောစိတ်တဲ့အရှုကံအရှုကံမှန်တယ်များရှုရမှာဒီလိုမလို့ဘယ်စိတ်မရှုကောင်းဘူးဘယ်စိတ်ရှုကောင်းလဲလာလို့ရှုနေတော့ဘယ်စိတ်ပဲဖြစ်ဖြစ်အဓိကတော့စိတ်ကိုရှုလိုက်မယ်ဆိုတော့လူကျင်တဲ့တန်းနေတဲ့စိတ်လေးကရိုးရိုးကာမဝါစကုတုစိတ်ရှုလိုက်တဲ့အခါကျတော့မက်ကုတုစိတ်တဏ္ဍာန်ကုတုကနေတော့မက်ကုတုကာမဝါစကုတုကနေတော့မက်ကုတုအဲ့တော့နှလုံးသားလို့ပြောလိုက်တော့ရှုပြီးတော့ထူတာပေါ့ရှုပြီးတော့ဗါလဲတော့မလုံးသားလို့ပြောရလားရှုပြီးတော့ထူနေကြတာလားတဏ္ဍာန်မရှုဘဲနဲ့လို့ရင်ကာမကုတုရှုပြီးထူလိုက်တော့မက်ကုတုမရှုဘဲထူတော့ရှုပြီးတူတော့မရှိပဲတူတာကတာနာပါအလူရှုပြီးတူတာကတာနာလေးအလူရှင်းမလားဒါကြောင့်တက်တက်လုံးကဒုမလုပ်ဘူးတဲ့ကုသဟာဘာကုသို့ဘယ်ကုသို့ဒါကြောင့်မြတ်စွာဘုရားကအနုပါဏဏကုသလဏံဥပ္ပါဒါယဝါယမောတဲ့တိတိကျကျကိုသမဂ္ဂတရား၄ပါးမှာဟောတယ်အနုပါဏဏတတန္တရာလုံးကမဖြစ်ပေါ်ဘူးတော့ကုတ္တလနဲ့ဓမ္မနဲ့မက်ကုတ္တကိုဥပ္ပါဒယဖြစ်ပေါ်လာဝါယမောကျူးစားလိုက်ကြသမာရှင်းမလားအဲ့ဒါကြောင့်မလို့ယောဂတို့ဟိုမလှူနဲ့လို့ပြောတာမဟုတ်ဘူးရိုးရိုးဒီတိုင်းနဲ့လှူလိုက်ရင်ကာမကုတ္တဟောရှုလို့မှလှူလိုက်တော့မက်ကုတ္တရှင်းမလားအဲ့ဒါကြောင့်မက်ကုတ္တဒီအချိန်ကြီးအဖန်ပိုင်းတော့ပွားများရေးဤပွားဤခန္ဓာနဲ့လေအရိယာပုဂ္ဂိုလ်ပုဂ္ဂိုလ်များသူတော်ကောင်းကျရနာအရိယာအစဉ်ကြီးတွေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့နာယီလက်စေပါပြီးမိုးလဲတိတ်သွားပြီးတော်ကြအောင်ဆိုဗျာကိုင်းလူမျိုးနာကြမတာကလည်းတရားတရားတန်ခါတရားဓမ္မများနဲ့တရားတရားတန်ခါရ